င်ကြားလေးလာမဲ့သင်ခန်းစာနဲ့ပတ်သက်ပြီးကျွန်တော်ကျမ်းစာတော်များတစ်ပတ်ကိုရှင်းစွာဖတ်ကြားပေးချင်ပါတယ်။စာဒုတိယဆောင်အခန်းကြီး9အပိုင်းငယ်7ဖြစ်ပါတယ်။နှစ်ကောအခန်းကြီး9အပိုင်းငယ်7လူမီဒီကဣတော်၌ရှိနေအသစ်ပြုပြင်သောတရားဝါဖြစ်၏။အောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြ၏။ဆက်လက်ပြီးယောမဩဝါဒစာအခန်းကြီး7အပိုင်းငယ်2ကိုကျွန်တော်ဖတ်ချင်ပါတယ်။ယောမ7နှစ်သင်တို့ဒီလောကီပုံသဏ္ဍာန်ကိုကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာဆိုရင်သောအရာဒီဟုသောဘုရားသခင်လိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည့်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော့စိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော့နှုတ်ကတော်၌ဖျားရှင်ကောင်းမှုပေးပါစေအာမင်အခုဆက်လက်ပြီးတော့ကျွန်တော်လေ့လာမယ့်သင်ခန်းစာခေါင်းစဉ်ကိုတော့ယာကုပ်နှင့်တဒံကူးပြောင်းရေးကာလဆိုကျွန်တော်ခေါင်းစဉ်တက်ပေးခြင်းပါလေးလာမှာတော့ကပောက်33အခန်းလုံးဖြစ်ပါတယ်။ကပောက်33ရဲ့စောစောကကျွန်တော်ဖတ်သွားတဲ့နှစ်ကော50ခွန်ဘာသာခန်းကြီးစနေအပိုင်မဲ့နှစ်ကျွန်တော်တို့ခရိယန်အသက်တာမှမဟုတ်ဘူး။လူမှုအတိုင်းဝိုင်းမှာပဲဖြစ်ဖြစ်နိုင်ငံတနိုင်ငံမှာပဲဖြစ်ဖြစ်အသွင်ကူးပြောင်းရေးကာလဟာတော်တော်လေးကိုပါဖြစ်တယ်။အခက်တဲ့ကာလဖြစ်တဲ့ကာလမကျမ်းစာထဲမှာဆိုတမန်တော်ဝတ္ထုဟာအသွင်ကူးပြောင်းရေးကာလဖြစ်ပါတယ် transition period အဲ့မှာဘာဖြစ်လဲနောက်ကာလနဲ့ဓမ္မတိကာလကုစကုမကုကာလဖြစ်တဲ့အတွက်ကြောင့်တမန်တော်ဝတ္ထုမှာအပိုင်းမှာမဖြစ်တော့တဲ့တစ်ချိန်တစ်ခါပဲဖြစ်တဲ့အဖြစ်ဖြစ်ပြောင်းများစွာတမန်တော်ဝတ္ထုမှာဘာဖြစ်လဲဖြစ်ပြရဒါကြောင့်တမန်တော်ဝတ္ထုထဲမှာရှိတဲ့အရာတွေကိုအသင်းတော်ရဲ့ဩဝါဒအနေနဲ့ယူမယ်ဆိုရင်အန်တရရမ်းများတယ်တမန်တော်ဝတ္ထုကစကုမကုကာလဆိုတော့ဟိုယာကုပ်ရဲ့အသက်တာလဲစောစောကျွန်တော်တို့လေ့လာခဲ့တယ်ယာကုပ်ကနေဘာပြောင်းလိုက်ပြီလဲပြည့်ပြည့်လာလူမီဒီကခရစ်တော်နာရှင်နေအသစ်ပြည့်ပြည့်သောတရားဝါဆိုတဲ့အတိုင်းသူ့ကိုဘုရားသခင်ကဘယ်လိုခေါ်ကောက်ကြည့်ဆင်းလဲတဲ့အသက်တာကနေဘုရားသခင်အုပ်ဆိုးပြတဲ့အသက်တာအဖြစ်ပြောင်းလဲလိုက်တော့ညာလဲဘုရားသခင်အုပ်ဆိုးတဲ့အသက်တာလူယာကုပ်အသက်တာမှာချက်ချင်းပါဖြစ်တယ်မပေါ်သေးဘူးဗျ။ဒါကျွန်တော်မေးချင်တယ်လူတယောက်ဒီနေ့ပဲကဲတင်ချင်းရောက်နောက်နေ့မှာအချိုးပြောင်းလိုက်လားပြောင်းနိုင်ဘူးချက်ချင်းကိုပွားသွားနိုင်လားပွားနိုင်ကဲတင်ချင်းသဘောမပေါက်ခင်ထိရက်ပလင်းထောင်ကဲတင်ချင်းကိုည7 နာရီလောက်သဘောပေါက်သွားနောက်တနေ့မနေ့ကျရင်ချက်ချင်းအရက်ပြတ်တယ်လို့ရှိနိုင်ရှိကောင်းလည်းရှိမယ်ဒါပေမဲ့ရှိတော့ရှိတယ်ဘာဖြစ်နိုင်လဲတော်တော်ရှားမယ်ကြောက်ချင်တာပါလေခရစ်တော်ကသူ့တက်တာမှာဖြစ်ဖြစ်ချင်းအရှင်သခင်နဲ့အုပ်စိုးဖို့အတွက်အချိန်ကာလတစ်ခုပါလို့ပါလေအကြောင်းလူမီဒီကခရစ်တော်၌ရှိနေအသေးပြည့်ပြည့်သောတရားဝါဆိုတာတစ်စက္ကန့်အတွင်းမှာဖြစ်လို့ရမရအောင်သောအရာတို့ဒီပြောင်းလဲပြီးခတ်သိမ်းသောအရာအသေးဖြစ်တာကတော့အချိန်ပါလို့ပါပဲကျွန်တော်အရင်နေ့တွေကလည်းပြောတယ်လေဘောက်ဖက်ကနေလက်ပြဘောက်ဖက်ကနေလက်ပြနော်ဗါလဲပိုလာလန်ကနေချင်းဖလောင်းကနေဟာအဲ့ဒီကျွန်တော်တက်ဖို့တွေ့ကြုံရမယ်ဘောက်ဖက်ကနေလက်ပြဖြစ်ဖို့ဘယ်တော့ကြာစံပီရဲ့တွေ့ကြုံရ6လဟမ်6လနည်းမများလို့ဘူးလားကြာလေးတန်းတော့6လပဲရှိဘူးလို့ပဲချင်းပိုလာလန်ကနေချင်းဖြစ်ဖို့မစရင်းနဲ့တော့မကောက်ဘူးကောက်ဆက်ဖလောင်းကနေဖားအမှုတပတ်တော့မကောင်းတော့ယာကုပ်ကနေဣသရေလယာကုပ်နဲ့ဣသရေလဖြစ်ဖို့က20ဒါပေမဲ့ဣသရေလရပြီးတာတော့ဣသရေလပီသားဖို့ဣသရေလပုံစံပေါက်ဖို့ဘာဖြစ်လဲချိန်ပေးရတယ်ချိန်ပေးရဆိုတော့အမှကျွန်တော်စပြီးတော့ကြည့်ပြချင်တယ်နော်ယာကုပ်ဒီဣသရေလနာမည်ပြောင်းတော်လဲ
ခရစ်တော်ရဲ့အယက်ပမာဏကိုတက်လှမ်းဖို့အတွက်သူအချိန်မှလုပ်နေရတယ်။ဒါကြောင့်ကပောင်း33မှာရာကောက်ရဲ့စက္ကူမှဘူးဒါနာမည်အသစ်တော့ရနေပြီဒါပေမဲ့အသက်တာဟောင်းကကြံကျွင်းနေတော့ပဲသူထဲမှာအဲ့ဒါကိုသူဘာဖြစ်လဲဆွတ်ထုတ်လို့အဲ့ဒါဘူးအဲ့ဒါလေးကိုကျွန်တော်ပေါ်ပြချင်တာဖြစ်တယ်။ကဲနံပါတ်ကကြီးကိုစသွားရအောင်။နံပါတ်ကကြီးတော့ပေါ်ပြချင်တာယာကုပ်ကနေဣသရေလဖြစ်လာတော်များလေသူ့မှာသားသမီးတွေပေါ်မှာမျက်နှာလိုက်တဲ့အသက်တာရှိတော့မယ်ရသပြီမယ်ကဘာဦး33အပိုက်ငယ်1နဲ့2အားရအောင်သောကယာကုပ်သည်မျှော်ကြည့်အကိုအတော်သည်လူလေးရပါနှင့်ချီလာသည်ကိုမြည်၍လေပါရာခေလာကျူမလျောက်တွင်လူသားတို့ကိုဝေပေးလေ၏ကျူမလျောက်ကသူတော်ဘာနှင့်ရှိရာစီစီရာခေသူသောကိုဝေပေးတော်ရာခေလာနှင့်လောဒကိုနောက်၌တော်ထားလေ၏ဘာပြောလဲရာခေလာနှင့်တခြားသားတွေကိုကျွန်တော်လေ့လာကြည့်တယ်နာမည်မပေါ်ပြဘူးဗျာတကယ်ဆိုအချိန်မှာသား7အားသား7ယောက်နဲ့သမီး1ယောက်ရှိနေပြီပြင်ဂျမင်းတော့မမွေးသေးဘူးဒါပေမဲ့ဘု து နာမည်နဲ့ပေါ်ပြတယ်လောကနဲ့တော့ဒါတော့သူဘာဖြစ်လာမျက်နှာလိုက်တဲ့အသက်တာအဖေတယောက်ရဲ့အသက်တာမှာမရှိတဲ့မျက်နှာလိုက်တဲ့အသက်တာဘာလို့လဲဒါကြောင့်ဒီမှာမိဘနဲ့ရလာလူတွေတတိထားဖို့လို့နော်သားသမီးတွေကိုခွဲခြားပြီးတော့မလုပ်ဘူးမဆက်ဆံဘူးသားသမီးတွေအဲ့သားသမီးပဲဖြစ်ဖြစ်မိသားစုအတိုင်းဝိုင်းယုံကြည်သူအတိုင်းဝိုင်းမှာအဲ့မျက်နှာလိုက်ပြီးခွဲခြားဆက်ဆံမှုတွေကအချင်းချင်းကိုကြီးမားတဲ့ကွဲပြားမှုဘာလို့လဲကပောင်း30မှာယောသတ်ကိုသူ့အကိုတွေမုန်းရတဲ့အကြောင်းကဒီကနေပြထားခံတာပဲဗျအဖေကယောသတ်ကိုအများအားဘာလို့လဲမျက်နှာလိုက်ပါပြီးတယ်အဲ့ဒါတွေကယောသတ်ကိုအဖေကမျက်နှာကိုကိုတွေကယောသတ်ကိုဘာဖြစ်နေလဲမုန်းနေတယ်အောင်ကြပါတော့တကယ်တော့အဖေကအဲ့လိုလုပ်တာကအမုန်းကိုယောသတ်ကိုမှတင်နေတာနဲ့အတူတူပဲဒါကျွန်တော်လည်းဘာလို့လို့လဲမျက်နှာလိုက်ချင်းဆိုတာမရင့်ကျက်တဲ့လူတွေရဲ့ပါလေကျမ်းစာတစ်ချက်တော့ကျွန်တော်ကြည့်သိချင်နော်ရှင်ယာကုပ်ဩဝါဒစာရှင်ယာကုပ်ဩဝါဒစာမှာတော့တစ်ချက်လောက်ကျွန်တော်ဖတ်ကြည့်ရအောင်နော်ရှင်ယာကုပ်ဩဝါဒစာခန်းကြီး2အပိုင်းငယ်1ကနေပြီးတော့မှဘယ်လောက်ကျွန်တော်ကြည့်9လောက်ကြည့်ရအောင်ယာကုပ်2 1ကနေ9ငါဤကိုတို့ဘုံကြည်တော်မူသောငါတို့တကယ်ရှိမြတ်ကိုယုံကြည်ခြင်းမှုမှာလူမျက်နှာကိုထောက်ခြင်းရှိကြ၏ရွှေဆွေတည်တဲ့သောအမှုကိုဝစီတော်သူမြတ်သောအမှုကိုဝ၍စီရတော်သူနှုတ်သည်ဒီတို့၏တရားစရတဲ့သို့ဝင်သောအခါတည်တဲ့သောအမှုကိုဝစီတော်သူကိုကြည့်၍ကောင်းသောဉာဏ်မှထိုင်တော်စီရတော်သူကိုဟောမှာတော်ဒီလိုဒီပြောဆိုရင်တမန်တော်ရဲ့ဘွယ်တော်ဆက်ရှိ၍မတော်သောအချက်စီနေစီတော်သူကြကြတော်ငါချိုးဒီကိုယ်ငါထောင်ကြတော်လောကရင်းစီရတော်သူတို့ဒီယုံကြည်ခြင်းရဲ့တရားကိုရတတ်စေခြင်းကလည်းတော့ဘုရားသခင်ကိုချစ်တော်သူတို့အားပေးပြီးဘုရားဖြစ်စေခြင်းကလည်းထိုသူတို့ကိုရွေးကောက်တော်မူဒီမှာလည်းပြောထားတယ်တရားစက်အထဲမှာဆင်းရဲတဲ့လူနဲ့ငွေရှိတဲ့လူဝင်လာတဲ့အခါမှာအချို့ကဘာလုပ်လဲမျက်နှာလိုက်မျက်နှာကိုငွေရှိလူကတော့ပုံပေါ်မှာထိုင်မှာပုံလူကတော့အောက်မှာထိုင်မှာစသဖြင့်ဘာလုပ်တာလဲမျက်နှာလိုက်တော့မျက်နှာလိုက်ချင်းဒီတရားသခင်မနစ်သက်တဲ့ပါလေကိစ္စဒါကြောင့်အခုလည်းသူဘာလုပ်နေလဲမျက်နှာလိုက်တယ်ဒါကြောင့်တပောင်း33ဖတ်ပေးပါအဲ့မျက်နှာလိုက်ချင်းရဲ့အသီးအပွင့်ကဘာပါကြဒီလာဒီအသက်ကြီးစင်ခါသာယောသကိုရသောကြောင့်အခြားသောသားပေါင်းတို့ကိုချစ်သည်ချက်ယောသကိုတာ၍ချစ်အစင်းရောင်ထူးခြားသောအင်းကြီးကိုချိုး၍ပေ၏ကြတော့ဒီ33နဲ့ကပောင်း33တစ်နှစ်ကဆက်ဆံမှုအဲ့ကလေးရကောဖြစ်နေတယ်သူ
သူအချစ်ဆုံးသတိကမွေးတဲ့သားဖြစ်တဲ့အတွက်ကြောင့်အငယ်ဆုံးသားကိုဘာဖြစ်လဲဟုတ်ချစ်တယ်ကျွန်တော်အားလုံးသိပါတယ်အသက်89နှစ်မှာအိမ်ကနေထွက်ပြေးတယ်9နှစ်အရင်ကျုံခံတယ်ဟောနော်84နှစ်မှာမိမစားရတယ်နောက်ထပ်မိမတယောက်ယူရာခိနာကိုယူလိုက်တဲ့အတွက်ကြောင့်နောက်ထပ်9နှစ်ဘာလို့ လဲကျုံခံရတယ်ဒါကြောင့်နောက်ထပ်9နှစ်ကျုံခံတဲ့အဆုံးပိုင်းကာလသူ14နှစ်ကျုံခံပြီးတဲ့အဆုံးပိုင်းကာလယောသကိုမွေးတဲ့အချိန်မှာအိမ်ပြန်ဖို့ယောက်ကချီကိုတောင်းဆိုတာအဲ့ချိန်မှာသူ့တက်က62နှစ်ယောက်ကိုယာကုပ်ပိုင်ဆိုင်တဲ့အခါမှာယာကုပ်တက်က61ရှိတယ်ဒီခေတ်မှာ61ဆိုတော့ကလေးဖေဆိုတော့ဘာဖြစ်လဲကျွန်တော်လူနေတဲ့စဉ်းစားဘာဖြစ်လဲမဖြစ်နိုင်တဲ့ဟာပဲအဲ့ခေတ်မှာတော့ဘာဖြစ်နေလဲဖြစ်နေတယ်အားကြောင့်ဘယ်တော့ယောသလေးကိုပခုံးပေါ်မှာတင်ပြီးတော့ဘာလုပ်နေလဲချက်ခေါ်သွားတာအာမျိုးပေါ့ဘယ်လိုပေါ့မလဲသူများမျက်စိမှာတော်တော်လေးကိုသပင်လို့ဆုလောက်အောင်ယောသကိုဘာလုပ်လဲမျက်နှာလိုက်တော်တော်လေးမျက်နှာလိုက်တယ်ချစ်ဖို့နောက်ပိုင်းကပောက်30ကမှာဘာလို့အစင်းရောင်ထူချတဲ့အင်ကြီးရောင်စုံအင်ကြီးအဲ့ဒီအင်ကြီးကညွန့်ရွယ်စုခေါင်းဆောင်အဖေရဲ့ရိုက်ရာကိုစက်ခံမဲ့သူမှဘာလို့လုပ်ရတာလဲကပောက်30ခွန်ကြရင်ကျွန်တော်မနာလို့ချင်းအန်ဒီရယ်ဆိုတဲ့အကြောင်းပြောတဲ့ခါအဲ့ဒါကိုကျွန်တော်သိစိတ်ပြောမယ်ဆိုတော့မျက်နှာလိုက်တယ်မျက်နှာလိုက်ချင်းသည်ပြောမယ်ဆိုရင်ယာကုပ်ကနေအသေလာကူးပြောင်းတဲ့ကာလမှာမပြည့်ပြင်းသေးတဲ့တနည်းအားဖြင့်ဇာတိဟောင်းရဲ့တွင်မြင်လက္ခဏာသူ့တက်တာမှာဘာဖြစ်နေရလဲကြံကျွင်းတဲ့အရာဖြစ်ပါတယ်ကဲဒုတိယတစ်ချက်ကြည့်ရဒုတိယတစ်ချက်ကိုတော့ကျွန်တော်ဘယ်လိုကောင်းတင်တက်ချင်လဲဆိုရင်လူဤစိတ်ကိုညှို့စေတဒံကူးပြောင်းရေးကာလမှာယာကုပ်မှာထင်ဟပ်နေတဲ့အတ္တတစ်ခုဖြစ်ပါလူဤစိတ်ကိုညှို့စေခြင်းရချက်ကတော့ကပောက်33 3ကနေ17ဖိုင်ရမှာโอเคသုံးတော့သူတို့ရှိမှကိုယ်တိုင်လူသွား၍ခုနှစ်ချိန်တိုင်အောင်မြို့ပြောင်းရဲ့အကိုအတီးတို့ချစ်ကလေးထောကအတော်ဒီကျိုးစိုးခြင်းကပြေးလာ၍လေကြီးရှက်ရဲ့ပိုက်ခဲနဲ့ရှုပ်ချီကိုပြု၍မြေရောက်စလုံးတို့ဒီကိုကြွေးကြ၏ထိုနောက်ပြောချီ၍မိမများသူငယ်များကိုမြည်လျင်သင်၌ပါသောဤသူတို့သည်ပဲသူကြီး၍မေတော်ဘိုးတော်၏ကျူအားပြေသနာတော်မူသောမြေချကြပါ၏ဟုပြန်ပြောပြီးမှကျမတို့သည်မိမိတို့သားများနှင့်ရှင်ကပ်၍ဥမျိုးကြကြ၏ရပြီခဏလေးကျွန်တော်နောက်ကနေကျေးဇူးပြုပြီးတော့မှကျွန်တော်လိုက်ဆိုစေချင်ပါတယ်လက်ဆိုပါသူတို့ရှင်းမှာကိုယ်တိုင်လွန်သွား၍ခုနှစ်ချိန်တိုင်အောင်ကိုညွတ်ပြောက်ဝက်လက်နောက်ပြီးတော့ကျွန်တော်တို့ကလိုက်ဆိုပြပါကိုရောဤဂျွန်အားဘုရားသခင်ပေဒနာတော်မူသောသူငယ်ဖြစ်ကြပါသည်ဟုပြန်ပြောပြီးမှအဲ့မှာကျွန်တော်အချက်ကလေးတွေရေးပြချင်တယ်ပထမတစ်ခုကဘုရားသခင်ကိုအားကိုးရမည်အစားဒါကတော့ဘုရားသခင်ကိုအားကိုးရမယ်အချိန်ဘာလို့ဘုရားသခင်ကိုအားကိုးဆိုရင်ယာကုပ်ဟာဆောစောကျွန်တော်ပြောသလိုပဲဘာဖြစ်နေပြီလဲတော့ဂျူယာကုပ်ကျစာရကျွန်တော်ကြည့်စီနေကပောက်32 25ရဲ့ကပောက်32 31မှာထောဂျူယာကုပ်ရဲ့သဘောတဘာဝကိုတွေ့ရလိမ့်မယ်ကပောက်32 25ကပောက်32 31 25ကိုရဖတ်ပြီထိုသူသည်မိမိမနိုင်မှန်းကိုသိနေယာကုပ်ပေါင်ချံကိုထိုရုံးတွင်းစဉ်တွင်ပေါင်စစ်ပြုတ်လေခဏလေးဘာပြုတ်လဲပေါင်စစ်ပြုတ်တယ်ပေါင်စစ်ပြုတ်တယ်ကပောက်32 25နောက်32 31ပင်နေလာရာကိုယာကုပ်လိုသွားသောအခါနေထွက်ချင်ရှိ၍သူသည်ထွန်းနဲ့သွားလေသူသည်ကဲဒီအသင်းတော်မှာပုံမှန်အားဖြင့်ထောက်နိုင်တဲ့လူတစ်ယောက်ကဗျာဒီညမှာထွန်းနဲ့လာရင်ဘာဒီလို့ဆိုဘာလို့လဲပြီးတော့ဘာဖြစ်တာမ
မေးတဲ့လူကြောက်မှမရှိဘူးကျွန်တော်တို့နဲ့စသည်ကနေကြရသူကထော့နေပြီးသားဆိုရင်တော့ကျွန်တော်မေးချင်မှာအာနာကြီးမမေးဘူးဗျာဒါပေမဲ့အရန်ရင်းနေတယ်အရန်ခင်တယ်မနေ့ကညနေနောက်ဆုံးတွေ့တဲ့အချိန်ဒီထောင်ပြီဒီနေ့လာတော့နေပြီလေထော့နေဆိုတော့ဘယ်လိုဟေးခင်ဗျားပါဖြစ်တာလေမင်းပါအခုလေသူ့ကိုယ်နဲ့သူနဲ့တွေ့တဲ့အခါမှာသူ့ကိုယ်နဲ့သူနဲ့လွန်ခဲ့တဲ့နှစ်20ရာခွဲပါတဲ့တန်မာပဲအခုဘာဖြစ်နေလဲထောနဲ့ကျွန်တော်ထောနေတဲ့အတွေ့အကြုံကြာလာပြီဆိုရင်သိတာလေကဒီလူကတချို့အကဲဆရာဝန်တွေကိုသိတယ်ဒီလူကထောနေတဲ့တက်တန်းကြာပြီလားမနေ့လောက်ကမှတက်တန်းနုနုလေးထောနေတာလားဆိုတော့သူလမ်းလျှောက်တဲ့အနေထားကိုကြည့်နေပါလို့လေအခုဒါကြောင့်ဒီကတော့ထောချိုးရကုန်သည်သူ့မှာဘာအင်အားမရှိတော့ဘယ်သူအားကိုးရမလဲဘုရားထောချိုးရကုန်ကပေါင်းစစ်ပြုတ်ပြီးထောနေပြီဘုရားအောင်အားကိုးရမယ်ဒါပေမဲ့မိမိကိုအားကိုးဘုရားကမိမိကိုအားကိုးတယ်တကယ်တော့ဒီလိုထော့ချိုးဖြစ်ခြင်းဟာမိမိကိုအားကိုးခြင်းကနေဘုရားသခင်ကိုအားကိုးခြင်းကိုပြောင်းလို့ဖြစ်ပါအဲတော့ကျွန်တော်တို့အသက်တာမှာအားနည်းခြင်းတစ်စုံတစ်ခုကိုဘုရားသခင်တွေ့ကြုံစေခြင်းဟာကျွန်တော်တို့ခွန်အားအစွမ်းသတ္တိနေရာမှာသူ့ခွန်ဘာလို့လဲအစားချိုးဖို့ဖြစ်ပါမိမိကိုအားကိုးခြင်းကနေဘုရားသခင်ကိုအားကိုးခြင်းဒါဖြစ်တဲ့နေရာကျန်တဲ့ချက်ကျွန်တော်ပြင်မယ်တစ်ကောနှစ်ကောစနစ်အပိုင်းကိုကြည့်ရအောင်နှစ်ကောစနစ်ကိုငါဂျေဇုသည်သင်အဖို့လောက်ပဲ၏ငါတကိုးသည်အာနေခြင်းဆုံးရင်တတ်သည်ဟုမိန်တော်မူ၏ငါတကိုးသည်သင်ဖို့အာနေခြင်းမှာဟုတ်တယ်ဒါကျွန်တော်ပြောချင်တာကကျွန်တော်တို့မှာတက်ဆွမ်းနိုင်မှုတွေများနေပြီဖခင်ရဲ့တက်ဆွမ်းနိုင်မှုမှာကျွန်တော်တို့မိခုအားထားဖို့အခွင့်မသာနေလေအခွင့်မသာဆိုတော့ဘုရားအခွင့်အရေးမပေးတာမဟုတ်ကျွန်တော်ကိုယ်တိုင်ပါဖြစ်လေအခွင့်မယူတော့အဲ့ပေါ်မှာအခွင့်အရေးမယူတော့ဒါပေမဲ့ကျွန်တော်တို့မှာအားနည်းချက်များလာနေလေကျွန်တော်ဘု து အားကိုးလာဘုရားအားကိုးလာဒါကြောင့်ကျွန်တော်မှာအားနည်းချက်တွေအသက်တာမှာရှိလာခြင်းဟာဘုရားကိုဘုံအတွက်ဘုရားဘက်ကပေးအပ်နေတယ်ပါလိမ့်လေအခွင့်အရေးအဲ့ဒါကကျွန်တော်ဘာလို့လုပ်လို့လဲအလဲလေလောက်ပါမယ်ကိုယ့်ရဲ့အားနည်းခြင်းနေရာမှာဘုရားသခင်ရဲ့အားကြီးခြင်းနဲ့အစားဟုတ်တကယ်လို့ဂျာကုပ်ကအဲ့ဒါပဲနှစ်20လုံးဘာလုပ်လဲဟုတ်တယ်ကိုအားကိုကိုခဲ့တယ်အခုချိန်မှာဘုရားအားကိုဘာလုပ်ရအောင်ကိုရတော့အားကြောင့်ပေါက်စစ်ပြုတ်သွားတယ်ထောနဲ့ရှောက်လာတဲ့အခါမှာတကယ်တော့သူကဘုရားသခင်ကိုအားကိုးရမှာဒါပေမဲ့ဘုရားသခင်ကိုအားကိုးရမယ့်အစားသူဘာလုပ်လဲကိုဘာဖြစ်လဲဟုတ်တယ်ဘုရားသခင်အားကိုးရမယ့်အစားကိုအားကိုးတယ်တော့အားလေးရေးပြမယ်ခဏလေးဘုရားသခင်ကိုအားကိုးရမယ့်အစားနောက်တစ်ချက်ရေးမယ်နောက်တစ်ချက်ကသူ့ကိုမေးလို့ရှိရင်သူဘာလုပ်လို့ရလဲမင်းဘာဖြစ်တာလဲယာကုပ်မင်းဒီလိုထောနဲ့ဘာလို့ဖြစ်လာလဲဆိုရင်ဘုရားသခင်သူ့ပေါ်မှာပြုခဲ့တဲ့အမှုတွေကိုတသိဒုတိယတစ်ချက်ကျွန်တော်ရေးပြချင်တာဘုရားသခင်အကြောင်းကိုတသိခံရမည်အစားကျန်ချက်လေးကျွန်တော်ပြီးမယ်ဘာလို့လဲဆိုရင်ယာကုပ်ဤထောနေမှုကိုအေသောကတွေ့ပြီးတော့အေသောတွေ့ရှိရင်အေသောဘာလုပ်နိုင်လဲဆိုရင်ယာကုပ်ကိုတတိပြုမိပြီးတော့မင်းများနိုင်အဲ့ဒီတတိပြုမင်းများချင်းကနေဘုရားသခင်အကြောင်းသူဘာဖြစ်မလဲတသိခံခွင့်ရမှာဖြစ်တယ်ဒီအခွင့်အရေးကိုသူယူရမှာဒါသူမယူဘူးသူဘာလုပ်လဲဆိုလို့ရှိရင်ကပောက်33 3ရက်6ရက်9ရက်ဖတ်ပြပါ
주마로 디 미미다냐니 친가유에 운유자이 동세동노 오케이. 동세동동 차 동세동 차 자, 동세동 저리 33 33 6 33 콩. 드로시마 고라이로도 근데 제자야 운유 뼈골리에 아고 아니도 치가 차 주마로 디 미미로 다냐니 친가유에 운유자이 토나 레아디 두기 다냐니 친가유에 운유자이 토나 요타니 라케라디 친가유에 운유치고 유자이 တော့ကျွန်တော်ပြောသလိုသက်တည်ခံရမယ့်စာဥညွှန်းပြဝေခြင်းကိုပြုခဲ့ကျမ်းစာလေးတွေကဘာဦး33 36ခွန်တော့ဒေသနာ30ခွန်ကြည့်အောင်နော်ဒေသနာကျမ်းခန်းကြီး30အပိုင်ငယ်ခွန်ကဘာဦးကျမ်းခန်းကြီး25အပိုင်ငယ်23ဒေသနာ30ခွန်ကယာကုပ်တက်တာမှာတော့ပြည့်စုံတယ်လို့ဖြစ်နေတယ် 주노디 니고 시뢰 중계도 예보만 취필 도와야도 무고 마미 ပြောင်းပြန်ဖြစ်နေတော့မူမတ်တွေကဂျုံကဲ့သို့မြေပေါ်မှာချင်းနဲ့သွားတယ်ဂျုံတွေက 니고 시뢰 အခုအကြီးသေးအငယ်ထန်၌ဂျုံခမ်းမလို့ဘုရားကဗျာဒိတ်တော်ပေးထားပါရဲ့နဲ့တခင်ဖြစ်ရမယ့်ယာကုပ်ကသူ့ကိုယ်သူဂျုံလို့ပြောပြီးဂျုံဖြစ်ရမယ့်အေသောကယာကုပ်ရဲ့တခင်လို့မခေါ်ပြောင်းပြန်ဖြစ်နေတာဆိုတော့ဒါမဖြစ်နေတာလေ 친니 ဖြစ်နေတာဥညွတ်ပြဝတ်ခြင်းကိုပြုတယ်နောက်အဲ့ဒါမှာသူ့နာမည်စောစောကကျွန်တော်ပြောတယ်လေသူ့နာမည်ကနောက်ဘယ်လိုလဲခေါ်တည်လဲဆိုရင် Friends with God ဘုရားသခင်နဲ့အတူမင်းဖြစ်တဲ့သူဘုရားသခင်ရဲ့အိမ်ရှိဆန်ဆိုတဲ့အဓိပ္ပာယ်ဝမ်းနဲ့ဆရာကောင်းတာယာကုပ်ဒီသူ့ရဲ့အရိုက်အရာနဲ့သူ့ရဲ့မူကလုံးဝမအဆက်ဘူးအရိုက်အရာကအိမ်ရှိမင်းသားလို့ဘုရားကကြောက်တာအသက်ရှင်တာကျုံလို့ 뜻이니 ဘာလို့လဲပုံတံကူပြောင်းရေးပါဖြစ်တယ်လို့လဲ 깔라필로 ကာကျွန်တော်လည်းဖြစ်နိုင်ဘူးနော်အောင်မြင်သူတဲ့အောင်မြင်တော်သူတော့ကတော့ပြောတယ်ဒါပေမဲ့လောလောဆယ်တော့ပတ်စံလိုက်ပါလို့မရလဲချီးနေရတယ်အောင်မြင်သူတဲ့အောင်မြင်တော်သူကတပြားမှမလျှော့ဘူးဗျာဘုရားကြောင့်မှတချင်းဆိုရင်တော့အောင်မြင်သူတဲ့အောင်မြင်တော်သူဒါပေမဲ့လက်တွေ့အရှုံးတကားအဲ့ဒါဘာဖြစ်နေလဲကျွန်တော်တို့ဘုရားသခင်ခရစ်တော်လိုက်ပေးအပ်ထားတဲ့အဖြစ်တစ်နှစ်မှန်ကိုကျွန်တော်တို့ကယူတင်မဝစ်ဆောင်ပဲနဲ့အဖြစ်တစ်နှစ်ဟောင်းနဲ့အာရဏရှိတဲ့အဖြစ်တစ်နှစ်ဟောင်းနဲ့ဘာလို့နေရလဲဆက်လက်ချီတက်နေတာကားတိုင်းမတိုင်ခင်မှာတော့ကိစ္စမရှိဘူးကားတိုင်းကိုကြော်ပြီးတဲ့နောက်ပိုင်းမှာကျွန်တော်အသက်တာကပြောင်းလို့ ကြောင်းရမယ် ဟုတ်ပြီဓမ္မလည်းယာကုပ်ပေရနာရက်ကိုကြော်ခဲ့ပြီမဲ့ဖျားနဲ့နှစ်ခုတွေ့ပြီးပြီမဲ့ဘာဖြစ်နေလုံးလဲတကယ်ကဘာ33ကိုကျမ်းစာထဲမှာထည့်ထားတာလဲအလကားတော့ပုံဘူးဘာပြောချင်တာကျွန်တော်ကျမ်းစာလေးချက်ပေးမယ်နော်နှစ်ကော3မှာကျွန်တော်တို့ဟာယေရှုခရစ်၌အထံတော်သို့ရောက်ပြီမဲ့ယေရှုခရစ်ရဲ့တထံတော်ကကျွန်တော်အသက်တာမှာချက်ချင်းမထင်ရှားဘူးဗျအထံတော်ရောက်တယ်ဆိုတာကယ်တင်ခြင်းရောက်တာတထံတော်ပေါက်တယ်ဆိုတာဖျားသားသမီးရဲ့ရုပ်ပါဖြစ်လာတာလေထင်ရှားတာကြည့်ရနှစ်ကော3 16တစ်ချက်18တစ်ချက်ပတ်ပြီးပါနှစ်ကော3 16 도도도네 바야셀로 도도치자고 외시레니 ခဏလေးတခင်ဗျာ 텐도도 뺨리도 아카 တခင်ဗျာအချမ်းတော်တို့ပြောင်းလဲတော့အဲ့ဒါဘောငယ်ဖြစ်တာကိုပြောတာပြီးရင်နှစ်ကော38 나로 심야니 년보고 풀리에 난도 지게도 아키야이 모기로 지리에 위로에 야이 시리 양치로 나로이 고노디 도와에 도레도 야외 치시야 자이 ဒါကတခင်ဗျာဤပုံတံတော်သူအထံတော်သို့ပြောင်းလဲပြီးနောက်ပိုင်းမှာတံတော်သို့ပြောင်းလဲဖို့လိုပါတယ် 아멘 ယာကုပ်ကနေဣသေလဖြစ်တယ်ဆိုတာအထံတော်သို့ပြောင်းလဲတာ
နောက်ပိုင်းမှာယာကုပ်ကဣသရေလပေါက်လာတာတဒံတော်စုပါဖြစ်တာပြောချင်တာကပောက်32မှာယာကုပ်ပြီးပေါက်ဖတ်ဘွားကိုစတင်ဝင်ရောက်လာတယ်ဒါပေမဲ့ကပောက်33မှာတော့ပေါက်ဖတ်ဘွားကနေလက်ပြဘွားကိုဘာလို့နေလို့လဲပြောင်းနေတော့ဒါကြောင့်ကျွန်တော်ခေါင်းစဉ်တက်ထားတယ်ယာကုပ်နဲ့တဒံကူးပြောင်းရေးကာလတကယ်တော့နိုင်ငံရေးစကားနဲ့ဆိုအသွင်ကူးပြောင်းရေးကာလပေါ့ဝိညာဉ်ရေးစကားနဲ့ဆိုဘာပြောင်းနေတာလဲသားတော်ရဲ့တဒံကိုဘာဖြစ်နေတာလဲချက်ချင်းတော့မရဘူးဗျအချိန်မလို့ပါလဲမကျမ်းစာထဲမှာကြည့်ပါရှင်ယောဟန်ကိုမေတ္တာတမန်လို့သတ်မှတ်တယ်ရှင်ပေါလုကိုယုံကြည်ခြင်းတမန်ရှင်ပေတရုကိုမျှော်လင့်ခြင်းတမန်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းအဲ့ဒီသုံးခုထဲမှာအတမန်တော်သုံးပါးကဝေစုခွဲထားတာတယောက်ကယုံကြည်ခြင်းတမန်တယောက်ကမျှော်လင့်ခြင်းတမန်တယောက်ကမေတ္တာတမန်အဲ့မေတ္တာတမန်လို့ပြောတဲ့ဓာရိကျမ်းကိုရေးခဲ့တဲ့ယောဟန်ဟာအရှင်ရှုနောက်လိုက်ကာစားမှာသူကပြောတယ်ရှင်မာရိရွာတွေကိုဖျက်တဲ့အခါမှာရှင်မာရိလူမျိုးတွေကအရှင်ရှုတို့ကိုစန့်ကျင်တဲ့အခါမှာယောဟန်နဲ့သူ့ညီဖြစ်တဲ့သူတို့ညီကိုတော်တဲ့အေလိယလက်ထက်လိုကောင်းဝင်ကမီးတွေကိုအဲ့ဒီရှင်မာရိရွာတွေပေါ်မှာကိုတော်ကြခိုင်းပါလားစဉ်းစားနော်ချစ်ချင်းမေတ္တာအကြောင်းကိုပြောတဲ့သခင်နဲ့လက်တွဲနေပြီမဲ့သခင်ကိုလူသက်စီခြင်းတယ်သူကနတ်ဆိုးနေထုတ်တယ်ယေရှုနာမကိုတုံးပြီးတော့ဘုရားနာမကိုတုံးပြီးနတ်ဆိုးနေထုတ်တာဒီနေ့ကမှယေရှုကိုသူတို့လာပြောတယ်ဘာပြောလဲကျွန်တော်တို့အဖွဲ့နဲ့မပါတဲ့လူတယောက်ကဟုတ်မှာအမှုတော်ဆောင်နေတယ်တားပေးပါလို့ပြောတာအရှင်ရှုပါပြောတယ်ငါတို့ရန်သူဘက်မှာမရှိတဲ့သူကငါတို့ဘက်မှာတော့ဒီခါကျရင်မေတ္တာတမန်လို့ပြောတယ်ရှင်ကဩဝါဒစာပရမဆောင်လည်းပဲခါမှာပြောတယ်ဘုရားသခင်ဒီချစ်ချင်းမြတ်စာအဲ့ဒီချင်းရင်းချက်သွားပြီကြားလားကြားတယ်အချိန်ယူပါဒါကြောင့်ယောဟန်နဲ့ယာကုပ်ကိုကျမ်းစာပညာကျမ်းစာထဲမှာဘယ်လိုပြောလဲဇေဗေဒိဣတာနောက်မိုဂျူတာ son of Daniel မိုဂျူတာဆိုမိုဂျူဆိုတာတချို့ကလည်းအဲ့ဒီကောင်းကင်ကမိကြခိုင်းတဲ့ဟာတွေနောက်ပြီးတော့မှဗာလဲနတ်ဆိုးနေထုတ်တာကိုတားခိုင်းတဲ့အဖြစ်အပျက်တွေပြီးတဲ့နောက်ပိုင်းမှာသူတို့ဒီနာမည်ကိုပြီးတယ်လို့ချို့ကလည်းအဓိပ္ပာယ်ဖွင့်တယ်တချို့ကြတော့လေသူဒီကိုယ်တိုင်ကဦးမိုဂျူအဲ့ဒါသူတို့ကမိုဂျူရဲ့ဗာလေတဏှာတဲ့ပြပြစိတ်မြန်မိုးကြိုးသည်အတန်ထက်မြန်တယ်မိတ်ဆွေမိုးချင်းတန်ကြားတယ်ဆိုရင်မိတ်ဆွေမိုးကြိုးမဖြစ်တော့ဘူးလားတချို့ကဘာကြောက်နေလဲလက်စီလက်သွားတာကိုမကြောက်ဘဲနဲ့ဒင်းဒင်းဒင်းကိုကြောက်တာတကယ်တော့မိတ်ဆွေတေစာရှိရင်အဲ့ဖြတ်ဆိုတဲ့ဟာတော့ခင်ဗျားမမြင်တော့ဘူးဒါချုပ်ပြောတယ်လေလက်စီလက်ပြီးလို့ရှိရင်1 2 3 4ရှိဒီဘုံဆိုတာကိုနဲ့ဘလောက်ဝေးတယ်နှစ်ဆိုရင်ဘလောက်ဝေးတယ်တချို့ကဘာကိုကြောက်လဲအတန်ကိုကြောက်တာတကယ်ဆိုမိတ်ဆွေတေစာရှိရင်အဲ့အတန်မကြားဘဲနဲ့သိနေပြီမိုးကြိုးပြီးအတန်ထက်ပါပြတယ်မိုးကြိုးပြောချင်တာယောဟန်နဲ့ယာကုပ်တို့ညီအကိုတွေသူတို့အဖေကိုယ်တိုင်တဏှာတဲ့လောကမှာစိတ်မြန်ဒါကြောင့်အဲ့ဒီလူကမိုးကြိုးသားကဘာဖြစ်သွားလဲမေတ္တာတမန်မိုးကြိုးသားကနေမေတ္တာတမန်ဖြစ်ဖို့အချိန်ပါတော့ပါလေဒါကျွန်တော်ဒီနေ့ပြောချင်တာအခုလဲဘုရားသခင်ရဲ့အိမ်ရှိမင်းသားဘုရားသခင်နဲ့ဟာလာမင်းပြုတော်သူဆိုတဲ့အဓိပ္ပာယ်ရှိတဲ့ယာကုပ်ဟာအေးတော်သူတဲ့အခါမှာသူ့ကိုယ်သူကျွန်လို့တွင်သုံးဆွဲနေပြီးအေးတော်ကိုသခင်လို့ဘုရားပေးထားတဲ့အရာအရာနဲ့သူပြောတဲ့စကားမတန်မရာကြီးဗျမတန်မရာကြီးဒါကြောင့်ကျွန်တော်ကိုယ်တိုင်လည်းဖြစ်နိုင်တယ်ပြောထားတာတော့ခရစ်တော်၌ကျမ်းမာတော်သူယေဟောဝါရာဖီကာဒါပေမဲ့စီကမှတုတ်ခဲ့ပါလို့လေဟာကြိုက်ကျွန်တော်အဲ့တဒံကူပြောင်းရေးကာလလောလောမလွယ်ဘူးဗျတဒံကူပြောင်းရေးကာလဆိုတော့ကြည့်ရနောက်တစ်ချက်သူပြောတဲ့ဟာလေးကျွန်တော်ရေးပြမယ်နော်ဟိုတော်ဣချောချက်ကလေးတစ်ချက်ကျွန်တော်ရေးပြလိုက်မယ်ကိုတော်ဣချောမင်းမလုပ်ပါနဲ့တော့ကျွန်တော်ရေးပြလိုက်မယ်ကိုတော်ဣချွန်ဆိုတာအပိုင်တော့ခန်းကြီး30နဲ့ပိုက်တယ်လေအပတ်ပါလဲနော်30နှစ်လေးပါတယ်ကဘာ30နှစ်လေးကဘာ33နားမှာနောက်တစ်ခုကငါသခင်အေဘောအဲ့ဒါဗမာပါလဲဆိုရင်ကပောက်30နာ sorry ကပောက်32နာနော်ဟုတ်ပြီနောက်တစ်ခုသူ
ဘာအမှားလုပ်လဲဆိုရင်ဘုရားသခင်အားကိုးရမယ့်အစားဘုရားသခင်အကြောင်းကိုသက်သေခံရမယ့်အစားဥညွှတ်ပြောက်ဝေခြင်းကိုပြုတယ်နောက်တစ်ချက်ကသူဘာလုပ်လဲဆိုရင်လက်ဆောင်ဆက်တာခြင်းကိုပြုတယ်တော့ရှစ်ပတ်ပြပါဘောကလည်းကျွန်ုပ်တွေ့သောတရိษံစုအပေါင်းတို့သည်အဘေတို့သောအရာသည်ဟုမေးလျင်တခင်၏စိတ်တော်နှင့်တွေ့စေခြင်းကဖြစ်ပါသည်ဟုပြန်ပြော၏ကဲဘာဖြစ်လဲကဲလက်ဆောင်နဲ့ပတ်သက်ပြီးတုတ်တန်ကျမ်းကပြောတာလေးတွေဖတ်စီခြင်းနဲ့တုတ်တန်18 16တုတ်တန်18 16တုတ်တန်21 14လူ၌ပါသောလက်ဆောင်အားဖြင့်နန်းရှင်းလင်း၍လူကြီးထံသို့ရသောအခွင့်ရှိတတ်၏ခုခေတ်မှာမဟုတ်ဘူးနော်ကျွန်တော်တို့ဘုဒ္ဓလောကလည်းမိတ်ဆွေတွေ့ပါလိမ့်မယ်ဟာလဲမြန်မာနိုင်ငံမှာတကူကြီးနေလားတစ်ဆောင်တိုင်တာပါဟာလဲဟုတ်တယ်နော်အဲ့ဒီမှာဆိုအခုဆိုကိုဆိုးလာတယ်မြန်မာပြည်ကဘာလို့လဲသူများအေရှီယာဘန်အိုးတွေအကုန်လုံးရိုက်ခွဲရတော့အဲ့ဒီကဖြက်စီးတဲ့လေးကိုဖြစ်နေတာကြက်တွေဘာလို့ကြလဲအရင်တော့ကြက်တွေကိုစားပြီးကာလာသားတွေကကာလာသားဟင်းချက်စားကြတယ်ဒါရောက်အောင်မယ်အရင်တော့ဘာလို့လဲကလေးတွေတပြုတ်ပြုတ်မွေးနေတဲ့အေရှီမှာဘာလို့လဲတာဖွာခန်းကဆိုင်းတူကြီးကိုဖြုတ်ပြီးတော့တာဖွာခန်းကလာတက်တယ်အရှိဆိုဘာလို့လဲဆရာဝန်ကြီးအိမ်ရှိမှာစေကန်ဆရာဝန်ကြီးသမီးတွေကအရန်ချောပြီးတော့ကောင်လေးတွေကအရန်ကြိုက်ပြီးအသေးကွင်းလို့ဝါဆွဲပေါ်ထက်လိုက်ပြီးဆွေးခန်းဒါလာရှုံးမှာတကယ်ဖြစ်ဆိုတော့စေကန်နဲ့ဆွေးခန်းဖြစ်သွားတယ်နောက်ဘာလို့လဲရက်ွက်ရုံမှာဘာလို့လဲအိမ်သားမှာကတ်တဲ့ရေလောင်းမှာဆိုတော့ရက်ွက်ရုံမှာပတ်တတ်ထားတယ်ကိစ္စကြီးရေလောင်းဘာပြောတာလဲဘာလဲအေးဘောကိစ္စပြီးရေလောင်းမှာဆိုရေဆိုတာဘာလဲဟုတ်တယ်နော်ကိုကအိမ်သားကိစ္စနဲ့အိမ်သားရေတွေကတခုဒါပေမဲ့ဒီမှာတော့အတိတ်ပဲဘာဖြစ်လဲဟုတ်တယ်တချို့ကအဲ့လိုလုပ်တယ်နော်ဟိုအဲ့ဒီကိုကြီးလေးညမှာပါဆိုတော့လက်ဆောင်ဒီဘာလို့လဲလက်လူစိတ်ကဘာဖြစ်လဲလောင်လေးဆိုတဲ့လေးလက်ဆောင်ကျိုးအဲ့ဒါလည်းဝင်တာနော်ဟိုတချို့ပြောတယ်လူစိတ်ကိုချက်နေတယ်လူကြီးကတော့နဲ့သူမိမပြီးရင်ကျိုးပြောတာဟုတ်ယောက်ျားကဥကားဟဲ့ငါဥကားတော့မိမကလဲပင်လဲပင်ခိုင်ပါရင်ဘာလို့လဲရောထိန်းလို့ရတာဒါကြောက်ရတော့အဲ့လဲပင်ရလဲပင်ကကြီးပေါင်းတဲ့ရင်တော့မစားသားဒီမှာလည်းလဲပင်ဘယ်ရောက်ရှိလဲလဲပင်တယောက်လဲပင်အဲ့တော့ချုပ်ပါဘောလဲဒီတော့မှာအချမ်းမာလားမသိကျွန်တော်တင်တန်းလောက်တာတကယ်လူွယ်ယောက်ျားသည်အမှုတော်တွေမှာမိမထက်အရေးကြီးတယ်မိမသည်အမှုတော်တွေမှာယောက်ျားတဲ့အရေးကြီးတယ်ဆိုတော့ကျွန်တော်တို့နဲ့ကျန်းစာကြောင်တက်ခဲ့တယ်ကျွန်တော်ချက်တော်ဂျူနီယာအများကြီးကြားတယ်ကျွန်တော်တင်းအောင်ဆရာမြောက်တကုံမှာလုံးမှာသူကကျန်းစာကြောင်တက်တယ်သူကတက်ကတူဘွဲရသူကကျန်းစာကြောင်လာတက်တော့ PDH ကိုတက်ပြနှစ်ကနေ join တယ်ကျွန်တော်ထက်အသက်ကြီးတယ်အဲ့ဒီအမျိုးသမီးကတင်းအောင်ဆရာကြောင်နဲ့အိမ်အောင်ကြားပြီးတော့အဲ့တင်တန်းလာတက်တော့စကေလူွယ်မှာသူလည်းဝင်ကြတယ်ဗျထွက်လာတယ်သူကတချို့လည်းကြားပြီးသားဖြစ်ပါလိမ့်မယ်တော့ပါတော့လေအရှိမထွက်လာယောက်ျားလေးပိတ်သက်အရှိမသွားတော့မိမဆိုတာသိလားဟာအလုံးလက်ပါမသိဘူးဆိုတာမိမဆိုတာမိန်းကိုမှထားတာမိန်းကိုဒီတင်နာဒါတခုအကြခဲ့ဦးမယ်နော်တရားကူပြောင်းပြီးမကြပါနဲ့မိန်းကိုမှထားတာပဲကြခဲ့တယ်စားတာဆိုတော့ပြောပြချင်တာကဘာဖြစ်လဲလူကြီးစီသွားချင်တဲ့ခါမှာလူကြီးကတော့ဖိုင်အောင်မသိတော့မပုံပေးတယ်လို့ပဲနော်မပုံလို့မှပတ်စံပြီးအားကြရင်ကြည့်လိုက်ရင်တော့ဟိုကျွန်တော်ငယ်ငယ်တော့စားလာတယ်မပုံမိသားစုပုံလေးနဲ့လေအဲ့ထဲမှာတချို့ကတော့သူတို့မပုံပေးဆိုတကယ်မပုံတော့ပဲဝါစိတ်ဆိုးမှာပြီးတော့တကယ်မပုံကဘယ်လောက်ရှိမှလဲ9000တောင်ရှိတာမဟုတ်3000ကျော်3500ဒါပေမဲ့အထဲမှာတကယ်တော့အနည်းရှိရတော့ချို့အဲ့လိုလုပ်တာဟိုသူ့အထာလေးနဲ့သူဘာလုပ်လဲဆိုတော့အခုလဲဘာပေးလဲလက်ဆောင်အေးတော့ဖြေဖို့တဲ့သူကပေးတာလက်ဆောင်သူအခုဒေါသကူကဒါကြတော့ဖယားနဲ့တွေ့ပြီးဆိုရင်အေးတော့ကိုပုံမှန်ရင်ဆိုင်တယ်ဖယားအရာခတ်တဲ့ကိုဘာလုပ်လဲထိန်းချုပ်နိုင်ယာကုပ်ကဖယားအရာခတ်တဲ့ကိုထိန်းချုပ်တဲ့အပေါ်မှာစိတ်ဘာဖြစ်လဲစိတ်မချတယ်အဲ့ဒါသူကကြီးကျယ်တော့နောက်တစ်ခုကြည့်ရအောင်သူလုပ်တဲ့ဟာ
တုတ်တန်17ဆက်လေးဖတ်ပြပါ တိတ်ဆိတ်စွာပေးသောလက်ဆောင်သည်သူစိတ်ကို၎င်းရင်ခွင်၌ချထားသောလက်ဆောင်ပန္နာသည်ပြင်းစွာသောအမျက်ကို၎င်းရှင်းတဲ့အမျက်ကိုဖြည့် ဟုတ်ပြီဒါကြောင့်ပြောမယ်လူစိတ်ကိုနူးညွတ်အောင်လုပ်တယ်ကျမ်းစာကြည့်အောင်ဂလာတိ1:30ကျမ်းစာကလူစိတ်ကိုနူးညွတ်စေခြင်းကလုပ်တာတဲ့ပတ်သက်ပါပြောလေ အကြောင်းမူကားယခုတွင်ငါသည်လူတို့၏အလိုသို့လိုက်သလောဘုရားသခင်၏အလိုတော်သို့ကိုလိုက်သလောလူတို့စိတ်ကိုနူးညွတ်စေခြင်းကရှားကြသလောလူတို့စိတ်ကိုနူးညွတ်စေခြင်းအချမ်းသိဖြင့်ခရစ်တော်၏အစေခံခြင်းမဟုတ်ပြီ ဒီဘောလို့ပြောလေလူစိတ်အလိုကိုလိုက်သလားဘုရားအလိုကိုလိုက်သလားလူရဲ့စိတ်ကိုနူးညွတ်စေခြင်းကရှားကြင်ငါဟာဘုရားရဲ့အစီကံကိုမသိတာဘူးဒါကြောင့်ဒီမှာလေယာကုပ်ဒီဖျားသားမဖြစ်တာဖျားစိတ်နူးညွတ်အောင်ချက်ပါလို့ဖျားစိတ်ကတော့ဘာလို့ချင်တာလဲဖျားကောင်းတဲ့ကြောင့်တတိခံစေခြင်းတယ်ဖျားတက်ဆောနေဖို့မှာယာကုပ်ကိုအားကိုးစေခြင်းတယ်ဟိုယာကုပ်ကဘာလို့နေလဲသူ့ရဲ့ဉာဏ်ဉာဏ်တွေကိုထုတ်သုံးပြီးတော့မှအေးတော့ဘာလို့လဲအကြီးကျယ်ဘယ်လိုလုပ်နေလဲကဲကြည့်အောင်တောက်တစ်ချက်လိန်ညာချင်းဖျားသားယုံကြည်သူသားဖြစ်တယ်ဘာလို့လုပ်လဲလိန်နေတော့မယာကုပ်ကကပောက်33စနစ်ကနေ15ဧသောကလည်းခရီးသွားကြစို့တင်းရှင်းမှာကျွန်ုပ်သွားမည်ဟုဆိုရင်ယာကုပ်ကသခင်တိတိအတိုင်းဤသူငယ်တို့သည်နုငယ်ပါ၏တားငယ်ပါသောသိုးစိတ်နွားမတို့သည်ကျွန်တော်၌ပါပါ၏တနေ့ချင်းတွင်အနေလူလင်ရှိတော်သည်ပေကြပါလိမ့်မည်ထို့ကြောင့်သခင်သည်ကိုတော်ဤကျွန်းရှိမှကြွနှင့်ပါကျွန်တော်မူကားကျွန်တော်ဆောင်ခဲ့သောပရိသတ်များသူငယ်များတတ်နိုင်သမျှအတိုင်းသခင်နေရာဇီရပြည်သို့ရောက်အောင်တဖြည်းဖြည်းပို့ဆောင်ပါမည်ဟုရှောက်နေ၏ဧသောကလည်းထို့သောဖြစ်လျင်ကျွန်တော်၌ပါသောသူအချို့တို့ကိုညီ၌ထားခဲ့ပါရစေဟုဆိုလျင်ယာကုပ်ကအဘေးအကြောင်းရှိပါသည်သခင်၏စိတ်တော်နှင့်တွေ့ပါစေဟုပြန်ဆိုသောသူ့ကိုသူဘာပြောလဲကျွန်တော်မှာကလေးတွေနုနယ်တဲ့အရာတွေပါတဲ့အတွက်ကြောင့်ခရီးမြန်မြန်နှိမ့်ရင်အကုန်လုံးဒုက္ခရောက်ကုန်လိမ့်မယ်။ဒါအကိုအရင်သွားကျွန်တော်နောက်ကနေမလုပ်မယ် လိုက်ခင်လိုက်တယ် ။ဒါပေမဲ့အဲ့မှာကျွန်တော်လည်းလေးရေးပြီးမယ်။အေးသောနဲ့ယာကုပ်ရဲ့ဒီအဖြစ်အပျက်ကယာယီစစ်ပြေငင်းချင်းတာဖြစ်ပြီးရန်ငင်းချင်းအစ်စ်မှာမဟုတ်ဘူးနောက်တစ်ခုထပ်ပြောမယ်ဆိုရင်အေးတော်သွားတဲ့နေရာကအေးတော်သွားတာကဇီရတောင်ဆိုတာကမဒီလိုမြေပုံလေးကျွန်တော်နည်းနည်းလေးဆွဲမယ်နော်မြေပုံလေးဆွဲမယ်ဆိုရင်ယာကုပ်ကဒီအပေါ်ဘက်ကနေပြန်ဆင်းလာတာဗျပါတနရန်ဆိုတော့ပေါ်ဘက်မှာအခုအေးတော်သွားတဲ့နေရာကကျွန်တော်ဇီရတောင်ဆိုတာကတောင်ဘက်ဗျယာကုပ်နဲ့တွေ့ပြီးတော့အေးတော်ကတောင်ဘက်ကိုသွားတာယာကုပ်ကြတော့ဘယ်ကိုသွားတာလဲဆိုရင်ယာကုပ်သွားတဲ့နောက်ပိုင်းမှာသူ့ကုတ်ဆိုတာကအနောက်မြောက်ဘက်အနောက်မြောက်ဆိုတော့နောက်ပြန်နေတက်တာပေါ့အပေါ်ဘက်သူ့ကုတ်သူတို့အကူနဲ့စုံပြီးတော့သူကဒီဘက်အပိုင်းကိုပြန်တက်သွားတာဖြစ်လိုက်လာမယ်အကူလိုက်လာမယ်အကူလို့ပြောပြီးမယ်သူသွားတဲ့ direction ကဘာဖြစ်လဲမချားစီသူကအကူသွားတာကတောင်ဘက်ဆင်းသွားတာအကူကတကယ်တော့အကူနောက်လိုက်ပြီဆိုတောင်ဘက်ကိုလိုက်ရမှာအကူကိုလိုက်ခဲ့မယ်အကူလို့ပြောပြီးသူသွားလိုက်တဲ့သူ့ကုတ်တို့ရှေခင်လို့ဆိုတာပြောမယ်ဆိုရင်အဲ့ဒီသူနဲ့သူ့ကိုစုံတဲ့နေရာကနေတိုင်းတာလို့ဆိုရင်အနောက်မြောက်ဘက်ကိုသူဘာလုပ်လဲဒါကြောင့်တစ်ဖက်ကနေပြောမယ်ဆိုရင်အေသောကတောင်ဘက်ဇီရာကိုသွားတယ်ယာကုပ်ကြတော့အနောက်မြောက်သူ့ကုတ်ကိုသွားတယ်ပြောတဲ့စကားနဲ့လုပ်တဲ့အခါမှာဖြစ်နေတယ်အလွဲစီပဲဟုတ်တယ်
အနောင်မြောက်အရက်မှာရှိတဲ့သူ့ကိုရပါအဲ့ဒီတစ်ချက်ကျွန်တော်မှတ်စီခြင်းနဲ့နောက်ပိုင်းပြောမယ်ဆိုရင်စန့်ကျင်ဘက်ဥတီရောက်သွားတာနော်နောက်တစ်ခုပြန်ကြည့်မယ်ဆိုရင်ねယာကုပ်ဟာအေးသောထံကိုတစ်ခါမှသွားလေတာကျမ်းစာမှာမတွေ့ရဘူးနောက်ဣဇရဲ့ဇာပနာမှာတစ်ကြိမ်ပြန်ဆုံးတယ်နောက်ပိုင်းသူတို့မတွေ့တော့ဘူးပြောချင်တာညီကိုနှစ်ယောက်ဖက်လေတကယ်ရှင်ဖက်လေတကယ်မရှိဘူးမနေဘူးဒါကြောင့်ဒီမှာပြောတာလေယာယီစစ်ပြင်ချင်းမဖြစ်ဘာမဟုတ်ဘူးလေတကယ်ရန်ကြီးတာမဟုတ်ဘူးညီကိုနှစ်ယောက်ကခက်တန်တန်ပဲဗျအမှကျွန်တော်အဲ့လိုရေးပြလိုက်နော်ယာကုပ်ကအေးတော်စီတစ်ခါမှမပေါ်ဘူးအပဣဇေဇာပနာ၌အဘဣဇေဇာပနာမှာတစ်ချိန်ဆုံးတယ်ပြီးရင်တော့ဘာလုပ်ပြီးလဲဆိုရင်ထို့နောက်ချမတွေ့ဘူးချမတွေ့ဘူးကဲနောက်တစ်ခုကြည့်ရအောင်ကဘာ39 29အဲ့ဒါကြမ်းချက်29 29ကြည့်ရအောင်ဖတ်ပေးပါဘာလို့39 29ကိုင်ကြကိုရိုင်းမြင်းစေပဲဣရှမေလလူတို့အားဆိုကျွန်တော်မှပါပြီ35 sorry ကဘာ39 sorry ဟော29နဲ့ကဘာ39နဲ့29ထို့နောက်ယာကုပ်သည်အာဗြဟံနှင့်ဣဇက်တေးကိုရာနွယ်ရီအရက်ဟေဗြုန်မြို့တည်ဟူသောကိရယသာဘမြို့၌နေသောအဘဣဇက်ထံသို့ရောက်လေ၏ဣဇက်အသက်သည်100အနှစ်180နှင့်ပြည့်စုံပြီးရှိသောအသက်ကြီးရာကာလပြည့်စုံရာအသက်ချုပ်၍မိမိလူမျိုးစည်းဝေးရာသို့ရောက်လေ၏သာဧသောနှင့်တို့ဒီတကြိုကြ၏ဒါဤတော်နဲ့ယာကုပ်အဲ့ဒါကျမ်းစာထဲမှာသူတို့ညီကိုနှစ်ယောက်ရဲ့စုံပြမှုကိုနောက်ဆုံးတွေ့ရတယ်လို့ပြောလို့ရဟုတ်မနော်ကဲနောက်တစ်ခုကျွန်တော်နံပါတ်ကကြီးသွားရအောင်နံပါတ်ကကြီးကနောက်ဆုံးအချက်ပဲအဲ့မှာအချက်ငယ်လေးတွေနည်းနည်းရှိတယ်နံပါတ်ကကြီးကိုကျွန်တော်တို့ကောင်းဆိုနာခံမှုကင်းမဲ့ခြင်းကပောင်း33 18ကနေ20ကပောင်း33 18ကနေ20ဖတ်ပေးပါထိုနောက်မှရှေခင်မြို့သို့ဘေးနဲ့ရောက်လေ၏ပါဒနာယံပြည်မှပြန်လာ၍ခန္ဓာပြည်သို့ရောက်သောလမ်းခီးတွင်ထိုမြို့ရှိသည်ထိုမြို့ရှိမှတေးဆောင်ရမည်အကွက်ကိုရှေခင်၏အပဟာမော၏သားတွင်ဝီတပိတ်တာအဖို့ပေး၍ဝေရသည်ထိုအယက်၌လည်းရစ်ပလင်ကိုတီးပြီးလျင်အေလီလောတိတယေလဟူ၍သမုတ်၏စက္ကုံပြပါပေးပါစက္ကုံကနေဖတ်အောင်ယာကုပ်လည်းသူကုပ်အယက်တို့ခရီးသွား၍ကိုလေဖို့အိမ်ကို၎င်းပရိသတ်များနေဖို့တေးကုပ်တို့ကို၎င်းဆောက်၏ထိုကြောင့်ကိုသူကုပ်ဟူ၍တွင်နေသည်ကျေးဇူးတင်တယ်တပေါင်း28ကျွန်တော်လည်းနည်းနည်းပြန်ပြီးသွားလိုက်တော့တပေါင်း28တော့သင်္ကန်းစာမျက်နှာကြပြီးကျွန်တော်10မိနစ်15မိနစ်ပဲကျွန်တော်လည်းချုပ်လိုက်ကဘာဦး28အခုယာကုပ်ကိုအိမ်မက်အဘိတရားသခင်ထင်ရှားတဲ့နေရာကိုယာကုပ်ဘယ်လိုနာမည်မှဲ့လဲဆိုတာကျွန်တော်ချင်တာဖြစ်တယ်ကျွန်တော်ကဘာဦး28ကျွန်တော်အနေနဲ့ကြည့်ရအောင်เนาะခဏလေးအပိုက်ငယ်19
ထိုအရက်ကိုလည်းဘေတလအမည်ဖြင့်မိလေ၏ထိုမျိုး၏အမည်ဟောင်းကကုလံယူဆတည်း Bethelaဆိုတာ the house of God ဘုရားရဲ့အိမ်တော်အဲ့ဒီနေရာကပြန်ပြောမယ်ဆိုရင် Bethela အရက်ဒီဘုရားကအဘအိမ်ကိုပြန်ပို့ဆောင်မယ်လို့ဤပြည်သို့တဖန်ဆောင်ဘုရားသခင်ရဲ့ကျွန်တော်လူရင်းလေးပဲရေးလိုက်မယ်ဘုရားဂတိပေးတဲ့နေရာဘုရားသခင်ဂတိပေးသောနေရာနောက်ယာကုပ်ပစ္စာဂတိပြုသောနေရာပြောချင်တာဘေဒနာအရာယာကုပ်ရဲ့ဝိညာဉ်ပိုင်းဆိုင်ရာအတွက်အရာအရေးကြီးတဲ့နေရာတစ်နေရာဖြစ်တယ်ဒါကြောင့်ခန္ဓာပြည်ကိုရောက်တယ်ဆိုရင်အဆုံးသွားဖို့ကောင်းတဲ့နေရာသွားဖို့သွားမယ်နေရာဘယ်နေရာလဲဘေဒနာအရာဘေဒနာအရာကိုမသွားဘဲနဲ့သူကမှတောင်းတင်းနေတယ်သူကုတ်ဒီမှာကျွန်တော်ဖတ်ပြလိုက်တယ်နော်ဘေဒလာအရက်ဆိုတာပထမထင်ရှားသောနေရာရစ်ပလင်တီမီဟုဂတိပေးထားသောနေရာခန္ဓာပြည်သို့ပြန်လာစေသောအခါမိမိကိုယ်ကိုဘေဒလာအရက်ဤဖျားဟုဖျားသခင်သုံးဆွဲထားတာတွေ့ရတယ်။နောက်အဘဤဆွေမျိုးများရှိရာသို့ပြန်လာလို့ပြောတဲ့အခါမှာလည်းဘာဖြစ်လဲဒီဘေဒလာအရက်ရှိတာနောက်ဘုရားကပြောထားတယ်ကပောက်31ဒီနေ့လေ့လာတဲ့အခါမှာလည်းဘုရားကပြောတယ်ဒီဦးလေးနဲ့ရပ်ဖတွေယာကုပ်ပေါ်မှာမဖွယ်မရာဆက်ဆံတဲ့အခါမှာဘုရားကပြောလဲဘိုးဘနေသောပြည်သူပြန်သွားလို့ဒါပေမဲ့ယာကုပ်ရဲ့တုတ်ပြန်မှုကဘေဒလာအရက်တို့မသွားဘဲနဲ့သူ့ကုန်းနဲ့ရှေခင်မှာနေရာချသွားရတကယ်သွားမယ်နေရာဘယ်နေရာလဲဘေဒလအရက်ဘေဒလာလို့ကျွန်တော်ရေးလိုက်မယ်။သွားမယ့်နေရာဘေဒလာနောက်ပြမသွားခဲ့သည့်နေရာများသွားခဲ့တဲ့နေရာနှစ်နေရာရှိပါတယ်။ပထမနေရာကသူ့ဂုတ်ဒုတိယနေရာကရှေခင်သူ့ဂုတ်နဲ့ရှေခင်ဓမ္မပညာရှင်တွေကဘာပြောလဲဆိုရင်သူခန္ဓာပြည်ကိုပြန်လာတဲ့အချိန်နဲ့ဘေဒလာအရက်ကိုသူရစ်သွားပူဇော်တဲ့အချိန်ကြားထဲမှာဘယ်လောက်ရှိ10နှစ်ရှိလို့ပြောတယ်။ကပောက်35အပိုက်ငယ်1မှာဘေဒလာအရက်ကိုသွားပါလို့ဘုရားပြန်ပြောတာ။ကပောက်35အပိုက်ငယ်1ရဲ့ဟိုကပောက်33အပိုက်ငယ်19ကနေ20ကြားထဲမှာ10နှစ်လောက်ရှိတယ်။ဟောဓမ္မပညာရှင်တွေကတော့ဘာပြောလဲဆိုရင်သူ့ကုတ်ရက်ကိုရောက်တဲ့အချိန်မှာတဲ့ကပောက်34မှာအစော်ကားခံခဲ့ရတဲ့ယာကုပ်ရဲ့သမီးဂျီနာကပြောလို့ဆိုရင်သူ့ရဲ့အသက်ကဘယ်လောက်ရှိလဲဆိုရင်ဒီ6နှစ်9နှစ်အရွယ်ပေါ့ဒါပေမဲ့ရှေခင်ရက်ကိုရောက်တဲ့အခါမှာသူ့အသက်က12နှစ်13နှစ်ဖြစ်သွားတယ်အမှန်လည်းသူတော်တော်လေးတောင်းတယ်နော်သူ့သမီးကအစော်ကားခံရတာဆိုတော့အဲ့ဒါလေးကကျွန်တော်တို့တစ်ချက်သိထားဖို့ပေါ့နော်ပထမခေါင်းစဉ်လေးရေးပြမယ်နော်နာခံမှုကင်းမဲ့ခြင်းမှာနာခံမှုကင်းမဲ့သောနေရာချခြင်းနာခံမှုကင်းမဲ့သောနေရာချခြင်းအဲ့ဒါက33စက္ကူပြန်ဖတ်ပြပါโอเคဟုတ်လေသူကိုအရာတို့ခီးသွား၍ကိုနေကိုအိမ်ကိုပရိသတ်များ၏ဖို့တင်းကုတ်တို့ကို၎င်းစောင့်နေ၏ထိုကြောင့်ထိုအရက်ကိုသူ့ကုတ်ဟူ၍တွင်လေသည်ဓမ္မပညာရှင်တွေကပြောလို့ဆိုရင်သူ့ကုတ်အရက်သည်တဲ့ယာကုပ်အတွက်ဆိုရင်အသက်တာနောက်ပြန်လဲကြတဲ့ဒီသူ့ကုတ်အရက်သည်ဘယ်လိုခေါ်မလဲပထဝီကြောင်းအရာပဲကြည့်ကြည့်ဝิญဉ်ရေးရပဲကြည့်ကြည့်ဘာဖြစ်လဲယာကုပ်အနိတ်ပိုင်းကိုဆင်းသွားတာဖြစ်တယ်လို့ပြောယာကုပ်ရက်တို့ခရီးသွားခြင်းနဲ့ပတ်သက်၍သုံးသပ်ချက်တွေရှိတယ်အမှ၄ချက်လောက်ကျွန်တော်ပြောမယ်မိမိလိမ်ခဲ့တဲ့အဖေကိုတွေးဖို့ရန်နဲ့ခွင့်လွှတ်ခြင်းတောင်းခံဖို့ရန်သူ့မှာဆန္ဒမရှိဘူးဒါကြောင့်ဣဆက်စီကိုမသွားဘူးအေးတော့နဲ့နိနိကတ်အချိန်ပေးဖို့ရန်ဆန္ဒမရှိဘူးဆယ်ဘုတ်တစ်ပုတ်ပေးရမှာကြောက်တဲ့အတွက်ကြောင့်သူဘေဒလာရက်ကိုမသွားဘူး
ယော်ဒန်မြစ်တစ်ဖက်၌ရှိသောသူကုတ်အရက်သည်တိရစ္ဆာန်များအတွက်စိန်လန်းသောကျက်စားရာစကြက်ကောင်းများရှိတဲ့အတွက်ကြောင့်ဘာဖြစ်လဲသူမသွားဘူးဒါကြောင့်သူကုတ်အရက်သည်ယော်ဒန်မြစ်ဝမ်းမှာရှိတယ်တိရစ္ဆာန်တွေအဖို့ကောင်းတယ်ဗေဒလအရက်ဟာတောင်ပေါ်မှာရှိတယ်ဝင်းကြီးဗေဒလအရက်သွားရင်တော့ဘာဖြစ်လဲဝင်းကြီးဖို့ကောင်းတယ်ဒီနေ့တော့တိရစ္ဆာန်တွေအတွက်ကတော့တောင်ပေါ်ဆိုတော့ကျွန်တော်ဆက်စကြက်ကတိတ်ဆုံးတယ်ပြီးတော့အဲ့လိုသူပေါ်မှာပဲနေတယ်သူကုတ်မှာပဲနေသူကုတ်မှာပဲနေတယ်အမှားကျွန်တော်သူကုတ်နဲ့ဗေဒလကျွန်တော်ရေးပြလိုက်တော့ခဏလေးသူကုတ်နဲ့ဗေဒလသူကုတ်ကတော့တိရစ္ဆာန်ကိုသူကုတ်ကတိရစ္ဆာန်ကိုကောင်းတဲ့နေရာဖြစ်တယ်တိရစ္ဆာန်ကိုကောင်းတယ်နောက်သူကုတ်ကယော်ဒန်မြစ်ဝမ်းမှာရှိတယ်မြစ်ဝမ်းဒေသယော်ဒန်မြစ်ဝမ်းမှာရှိတယ်ဗေဒလကြတော့တောင်ပေါ်ဗေဒလကြတော့ဒီကနေ့လေသူညီကိုကောင်းတယ်နောက်ကဘာကိုရွေးချယ်လိုက်လဲဟုတ်တယ်ဒါကြောင့်ကျွန်တော်ယုံကြည်သူတွေကိုအများနဲ့တိုက်တွန်းတာရှိတယ်အိမ်ပြောင်းတဲ့အခါမှာဘူဒါယုံနဲ့နီလာကုံတိုင်းနဲ့နီလာဆေးရုံနဲ့နီလာအဲ့ဒါတွေချက်ကိုယ့်ရဲ့ဝิญဉ်ရေးရာကိုပြုစုတိုးထောင်နိုင်တဲ့အသင်းတော်နဲ့နီလာဆိုတာကိုအရှင်ဘာလို့လုပ်ကောင်းလဲဦးစားပေးရှာဖို့ကောင်းတယ်ကျွန်တော်ကုံတိုင်းနဲ့နီးတယ်ကလေးတွေအတွက်ကြောင်းကောင်းတယ်ဆေးဘူဒါယုံရှိတယ်မှတ်တိုင်ရှိတယ်ကုံတိုင်းရှိတယ်ခက်တာအသင်းတော်မရှိဘူးကျတာထဲမှာလည်းကြည့်ပါရူဘင်ရဲ့ဂက်ရဲ့မနာရှီတဝက်မောရှီလက်ထက်မှာယော်ဒန်မြစ်အနောက်ကိုမကူဘူးပရိတော်မြေကိုအရှိမနေခဲ့တယ်အခုယာကုပ်ချတဲ့နေရာတဝက်ပဲဒီလက်တီဘာလို့လဲတိရစ္ဆာန်ပဲစကြက်နောက်ဆုံးရန်သူတိုက်တဲ့ခါမှာအဲ့အဖွဲ့တွေကျွန်တော်တိုက်ခံရတယ်အရှိဘက်ကအဖွဲ့တွေဂရိတော်မြေထဲမှာရှိတဲ့အဖွဲ့တွေကလုံခြုံပေမဲ့ဂရိတော်မြေအပြင်ဘက်မှာနေတဲ့အဖွဲ့တွေကလုံခြုံမှုခုယာကုပ်လည်းဖယားကိုဂတိပေးထားတဲ့နေရာမသွားဘဲနဲ့မလဲဟောတယ် तू ကဘာလို့လဲသူကိုအဲ့ရက်မှာအိမ်ဆောက်တယ်ဒါကအဘအာဗြဟံတို့ကိုဧည့်သည်လို့ခံယူနေဘာလို့မတဲဆောက်နေရအဲ့ဒီဧည့်သည်ဖြစ်ချင်းရဲ့သင်္ကေတဖြစ်တယ်ယာကုပ်ကဘာလို့လဲသူကုတ်ရမှာတရိษံဖို့တင်းကုတ်ဆောက်တယ်တဲ့ကိုယ့်အတွက်ကဘာလို့လဲအိမ်ဆောက်တယ်ဒါကြောင့်ကိုယ့်ရဲ့ဘဝမှန်တိုင်းသူဘာမလုပ်ဘူးလေအသက်မကျွန်တော်ရေးပြမယ်နော်သူဒီအိမ်ဆောက်တယ်ဘာမဆောက်ဘူးလဲအိမ်ဆောက်တယ်တဲမဆောက်ဘူးအိမ်ဆောက်ပြီးတဲမဆောက်ခြင်းဟာဘာလို့လဲနာခံမှုကင်းမဲ့တဲ့နေရာချခြင်းအိမ်ဆောက်ပြီးဆိုကြတဲ့ကဘာဖြစ်သွားပြီလဲသူ့မှာနောက်တနေရာကိုယူလာဖို့စီစဉ်အခိုင်မာချပြီလေဒီချတယ်သူဘာဖြစ်သွားပြီလဲဝိညာဉ်ရအမြင်နဲ့ပတ်ဝန်းကျင်ကိုမမြင်တော့ဘဲနဲ့စီးပွားရေးအမြင်နဲ့ပဲဘာလုပ်လဲဒါလည်းပြောမယ်ဆိုယာကုပ်ရဲ့ဝိညာဉ်ပိုင်းဆိုင်ရာမှာကြောက်စရာကောင်းတဲ့အရာတစ်ခုဖြစ်တယ်နောက်တစ်ခုကြည့်ရ38နာခံမှုကင်းမဲ့သောရစ်မှုခြင်း38နာခံမှုကင်းမဲ့သောရစ်မှုသောခြင်းဒီမျိုးတို့ဘေးမဲ့ရောက်နေဘာနာယတိမပြတာ၍အနာပြေသို့ရောက်တော်လမ်းခီးတွေထိုမျိုးရှိသည်ထိုမျိုးရှိပါတဲ့တော်ဆောင်၏ကဲသူကုတ်ကနေဘယ်ကိုရွှေ့လဲသူကုတ်ကနေရှေးခင်အရက်ရှေးခင်ကိုရောက်လာတဲ့အခါမှာဒီနာအသက်က7နှစ်73လောက်ရှိသွားတယ်။ဟိုမှာတော့6နှစ်9နှစ်လောက်ဒါဓမ္မပညာရှင်တွေခန့်မှန်းတာဓမ္မပညာရှင်ကဘာပြောလဲဆိုရင်ထွက်ခွာရသောအကြောင်းကိုမသိဘူး။ဘာလို့သူ့ကုတ်ကနေရှေးခင်ကိုယာကုပ်ထပ်ပြောင်းရလဲဆိုတာဘယ်သူမှဒီနေ့အထောက်ထားမတွေ့ရဘူး။ပြောင်းတယ်ဆိုတာအထောက်ထားမရှိဘူး။ကျမ်းစာတော့ဘာပြောလဲဘေးမဲ့ဆိုတာရောက်တယ်ရှေးခင်မျိုးရှေ့မှာတဲဆောက်တယ်တေချာတဲ့အဲ့နေရာမှာစီးပွားရေးရာအကွင်းကောင်းတဲ့အတွက်ကြောင့်မြေကွက်တာဘာလို့လဲခဲ့ဝယ်တယ်ပြီးတော့ဘာလို့လဲရစ်ပလင်ဘာလို့ရစ်ပလင်တဲတယ်အဖိုးလဲတဲခဲ့တယ်အဖေလဲတဲခဲ့တယ်ငါလဲဒါပေမဲ့သူ့ရဲ့ရစ်ပလင်တဲခြင်းဟာနာခံမှုမပါတယ်ကျေးဇူးပြုပြီး115 20နှစ်ဖတ်ပြပါ
ရစ်ပလင်တဲ့ကတော့ဘာသာရေးသမားပုံစံနဲ့တည်တာနာခံမှု ဘုရားဖျား၏အမိန့်တော်ကိုနားထောင်ခြင်း၌အာရတော်မူတကဲ့သို့မြို့ရာရစ်အစရှိသောရစ်မျိုးတို့ကိုပူဇော်ခြင်း၌အာရတော်မူမည်သောအလိုတော်သို့လိုက်ခြင်းသည်ရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းသည်တိုးထီးစီဥထက်သာ၍ကောင်း၏နာတကယ်တော့နားထောင်ခြင်းဟာတိုးထီးစီဥထက် obedience is better than sacrifice နားထောင်ခြင်းဟာရစ်ပူဇော်ခြင်းတဲ့ပိုကောင်းတာဖြစ်တယ်ဒါကရစ်ပလင်သေးတယ်ဘာမပါဘူးလေနားထောင်ခြင်းမပါသူကဒီပြားစီချင်းမှာတက်မှမမရဘူးလေဒါကြောင့်ဒီမှာကျွန်တော်ပေါ်ပြထားတဲ့နေရာမဆက်တဲ့အတွက်ကြောင့်ယာကုပ်ရဲ့ရစ်ပလင်တေတာကဘာသာရေးပုံစံတက်တက်ပဲဘာသာရေးသမားပုံစံဘာမဟုတ်ဘူးလေနာခံမှုမပါဘူးဝိညာဉ်ရမဟုတ်ဘူးပြောချင်တာသူလှုပ်ချင်တာကိုလှုပ်တဲ့အတွက်ကြောင့်ဖယားကိုချော့တာပဲပြောမလားဖားတာပဲပြောမလားအဲ့ဒါအနေနဲ့ဘာလုပ်လိုက်တာလဲဘာသာရေးအရေးခွန်လေခြုံလိုက်တာဒီပူစောတယ်ဒီတော့နှလုံးသားတွေကဗီဒလာအရက်မှာစေဘုဒ္ဓဘုပြီးမယ်ရစ်ပလင်တင်မယ်ဆိုတဲ့သစ္စာဂတိကိုဘုရားဘာလို့သိချင်တာယာကုပ်က10နှစ်လောက်ကြာတယ်နော်အဲ့ဒါတပေါင်း35မှာယာကုပ်ပြိုလဲပြီးဘုရားပြန်ခေါ်မှပဲသူအဲ့ဒီဗီဒလာအရက်ကိုပြန်ရောက်တာခန္ဓာမီတဲ့ရောက်ပြီမဲ့10နှစ်လုံးလုံးသူအသက်တာပြိုလဲနေတာဘာအတွက်လဲလောကရဲ့ဆွဆောင်မှုနဲ့ဘာဖြစ်ပြီလဲပြိုလဲနေတယ်နာခံမှုကင်းမဲ့တဲ့နေရာချခြင်းနာခံမှုကင်းမဲ့တဲ့ဗာလဲရစ်ပူဇော်ခြင်းကျွန်တော်အဲ့တော့သွားမယ်နော်နောက်ငယ်ငယ်လေးသွားရအောင်နောက်ဆုံးတစ်ချက်ပေါ့နောက်ဆုံးတစ်ချက်ပြီးမှကျွန်တော်စီမှာတမျက်နှာလောက်ရှိရနော်ကျွန်တော်အဲ့ဒါပြောမိုးလင်းသွားလိုက်မယ်ဒါမပြောတော့ကျွန်တော်ငယ်ငယ်လေးသွားမယ်နော်နာခံမှုကင်းမဲ့တော့တိတ်ဆိတ်စွာနေခြင်းနာခံမှုကင်းမဲ့ကျွန်တော်ဒါငယ်ငယ်လေးပါလို့ပြောလို့ရတယ်ဆိုတော့ခါကျကပောင်း34ကျွန်တော်အသေးစိတ်လေးလာဖို့ရှိတဲ့အတွက်ကြောင့်မဘာညာတော့ကျွန်တော်ကပောင်း34ကိုအခြေချစ်ပါ34ကပောင်း34ပိုက်ငယ်ကသွားရအောင်နောက်တစ်ခါကြည့်သွားပြီနော်အဲ့တော့ကျွန်တော်နည်းနည်းပပလေးပြောမယ်အဲ့ဒါပြန်ကြတော့အသေးစိတ်ဒီဘက်မှာသွားဖို့34ငါညာကိုဒီမိမိတော်ဒီနာကိုရှေခိရင်းမြတ်ရှုရှောင်းချအကြောင်းကိုကြားသိတော်နဲ့မိမိသားတို့ဒီတော်ရမှာတွေ့ရှိလို့နဲ့အတူရှိသည်ဖြစ်၍သူတို့ကိုငါနဲ့သိစိတ်စွာတွေ့ပြီပါဒနရံပရန်ပါဒန်နရပါဒနရံယမပလာစင်ကျွန်တော်ဖတ်တဲ့စာအုပ်မှာတော့ဒီနာအသက်က6နှစ်3မဟုတ်9နှစ်အနည်းဆုံးတော့တော့မဟုတ်9နှစ်ရှင်ခင်တို့ကိုရောက်တဲ့ဒီနာအသက်ကသူတို့ကတော့ယူတွေကတော့လက်ချက်လို့ရတဲ့အသက်ကို17နှစ်13နှစ်လို့သတ်မှတ်တယ်ကျွန်တော်ဘယ်လိုလဲကြောက်လာလို့ကျွန်တော်ပြောတာသူတို့အဲ့ဒီချိန်မှာအိမ်တော်ပြုတယ်ဗျ17နှစ်13နှစ်ရွယ်အိန္ဒိယဘက်မှာကျွန်တော်လေ့လာဘူးတလောက်ယာတိဥတုကြောက်လာပါလားမသိအိန္ဒိယမှာဆိုရင်မိန်းကလေးတွေကအသက်9နှစ်ဆိုရင်အရွယ်ရောက်နေတယ်သူတို့နိုင်ငံရဲ့အနေထားပဲလာမပြောတတ်အဲ့တော့အိန္ဒိယဘက်ကတတိယနေ့ရောက်ကြပါလို့တာနော်9နှစ်10နှစ်ကအသက်50ပိုပြီးလည်းယူတယ်ဗျ40လည်းယူတယ်ဒါတော့နိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံမှာကလေးတွေအရွယ်ရောက်တာပါဖြစ်လေအမေရိကန်နိုင်ငံက9နှစ်10နှစ်ဆိုရင်ဒါအမေရိကန်နိုင်ငံမှာအင်ဂျီဝယ်လို့ရှိရင်သူတို့ small size ကကျွန်တော်တို့နဲ့အများကြီးချောင်ပဲဗျအဲ့ဒါအင်ဂျီဝယ်ဘာကြည့်ရလဲကလေးတွေအင်ဂျီဝယ်တော့မှအမေရိကန်ကလေးရဲ့3နှစ်အင်ဂျီလားအာရှကလေးရဲ့3နှစ်အင်ဂျီလားအကုန်လုံးအဲ့လိုကြည့်တယ်တွေ့သမျှသာ3နှစ်6ဝယ်လို့ကတော့ဘာဖြစ်လဲလူကြီးကိုအင်ဂျီကလူကြီးတော့ဝယ်လို့ရမှာကျွန်တော်တို့အတွက်ဆိုဟိုမှာအောင်မလုပ်နဲ့ဆိုတော့ရှေခင်ကိုရောက်တဲ့အခါမှာသူ့ရဲ့အသက်ကလက်ထပ်လို့ရတဲ့အသက်ဒါကျွန်တော်ဖတ်တဲ့ကျမ်းစာအပြီးတံမှာဒီမှာလူတွေပြောဆိုရည်စရာဖြစ်မယ်နော်လက်ထပ်လို့ရတော့အသက်ဘယ်လောက်လဲ7နှစ်33နှစ်အဲ့ဒီပဲဖြစ်တယ်အတူချုပ်ပြောမယ်ဆိုရင်ကျွန်
ပြန်လေးကြော်လိုက်မယ်ရှေခင်မြို့နာမှာနေတဲ့အတွက်ကြောင့်သူ့သမီးကဘာလုပ်လဲရှေခင်မြို့သူတွေနဲ့မိတ်ဖွဲ့ချင်တော့အိမ်ကနေတိတိလေးထွက်ပြီးဘာလုပ်လဲအဲ့ဒီခေတ္တဝါတဲ့အပြိုရွယ်မိန်းကလေးတစ်ယောက်ဟာအမျိုးသားကိုယ့်ရဲ့ဆွေမျိုးသားချင်းအမျိုးသားတွေရဲ့အဆောင်ရှောက်မပါသွားဖြစ်ကျွန်တော်ရှေခင်မင်းသားကကျွန်တော်ထင်တယ်နည်းနည်းလေးလူရန်ကားလို့မိန်းကလေးချုပ်ရင်ဘာလုပ်လဲခြေတော့တင်တယ်အဲကြောင့်ဂျီနာကတချို့လည်းပြောတော့ယာကုပ်ကမိန်းမ၄ယောက်ကလေးတွေရှိတယ်မအေရီးယားမတည့်တဲ့အခါမှာသမီးမင်းကလေးဖြစ်တဲ့ဂျီနာအတွက်ပုံသက်တည်မဖြစ်တဲ့အခါမှာသူကအိမ်မှာမနေချင်ဘူးလေဘာလုပ်လဲအိမ်ကြီးထွက်တာအိမ်ကြီးထွက်တော့ဘယ်နည်းသွားပြီလဲဒါကဘာလို့လဲမနက်ခါကျရင်ကျွန်တော်လောကီပုံသဏ္ဍာန်ဆောင်ချင်းအန်ဒီရဲ့ဆိုအဲ့ဒါအသေးစိတ်ပြောမယ်အဲ့နဲ့အဲ့ရှေခင်မင်းသားကသူ့ကိုခြေတော့တိုက်ဆောက်တယ်ယူဖို့အစီအစဉ်မရှိဘူးနောက်ပိုင်းမှာစော်ကားပြီးမှချစ်တဲ့အတွက်ကြောင့်မင်္ဂလာမှုကြီးဖြစ်လာဒီကိစ္စတွေဖြစ်တဲ့အခါမှာယာကုပ်ရဲ့သားတွေအားလုံးဒီတိုက်ရဲ့အကူတွေအားလုံးကတော်ထဲမှာတိတ်ကန်သားရမှာတိုးတွေကြောင်းနေတယ်ယာကုပ်အဲ့မှာတိတ်လေးပါလို့လေတိတ်လေးဒါမှကျွန်တော်တတ်ထားတယ်နာခံမှုကင်းမဲ့တော့တိတ်စစ်ပါနေချင်းမြန်မာစကားမှာရှိတယ်စိတ်နေချင်းဒီပါလေစိတ်နေချင်းဒီပြန်ရောက်လာတယ်ပြန်ရောက်လာတော့ဟိုဘက်ကရှေခင်မင်းသားရဲ့ဖခင်နဲ့ရှေခင်မင်းသားကလာညှိတာပေါ့ကတော့သမီးနဲ့ကျွန်တော်သားကိုစားပါအဲ့ချိန်မှာအဖေတယောက်ဖြစ်ပြီးယာကုပ်ကဘာမှဝင်မပြောဘူးတော့သူ့သားတွေကိုစကားပြောဖွင့်ပေးတာသူ့ရဲ့အမကျောင်းစနာအိမ်တော်မိသားစုမှာဖခင်တဲ့သားတွေကဩဇာနောက်သားတွေကလည်းဟိုဘက်အဖွဲ့နဲ့စကားပြောတာအဖေရဲ့အတန်ကဘာဖြစ်နေလဲအဲကြောင့်ဒီမှာကျွန်တော်ဖတ်တဲ့စာအုပ်မှာတော့ယာကုပ်ရဲ့တိတ်ဆိတ်မှုဟာတဲ့ဟုတ်လားယာကုပ်ရဲ့တိတ်ဆိတ်ဆိုတာနေချင်းဟာတဲ့ယာကုပ်သားများရဲ့လွတ်ဝက်စာကြံစီခြင်းထက်ပိုပြီးကြောက်စရာကောင်းတယ်ကျမ်းစာကယာကုပ်ရဲ့ယာကုပ်ကိုမပြောတော့ဘဲနဲ့ယာကုပ်ဤသားများလို့ပဲသုံးတယ်ဗျာဟောစာကောင်းတယ်အဖေရဲ့အခန်းကဏ္ဍဘာလုပ်လဲမိန်နေတယ်သူကဘာမှမပြောဘူးတော့အဲ့တော့သူ့သားတွေကဘာပြောလဲအရေးပြားလိမှငါတို့ညီမနဲ့ပေးစားမယ်ပြောတယ်ဟိုဘက်ကလည်းလိမယ်လို့ပြောတယ်အဲ့တော့အရေးပြားလိမင်္ဂလာဆိုတာဂျူးလူမျိုးတွေရဲ့မြင့်မြတ်တဲ့မင်္ဂလာတစ်ပါးဖြစ်ပြီမဲ့အဲ့ဒီမြင့်မြတ်တဲ့မင်္ဂလာကိုသူတို့ကလူတက်ဖို့လှုပ်ဝက်ချမ်းစီတဲ့လက်နဲ့နေတယ်ဘာလို့လဲအသုံးပြုနေတယ်ဒါတော့ကြောက်စရာကောင်းတယ်နော်ဒီတယောက်ကအဖေရဲ့ယာထူးမှမနေပဲနဲ့သားတွေကိုလွတ်ပေးလိုက်တယ်အမှသားတွေကတော့ဒီမှာကျွန်တော်ယာကုပ်ဟလာနေရာချတာမှတော့သမီးစော်ကားခံရတယ်ရှက်စရာကောင်းတယ်သားတွေလူသက်သမားဖြစ်တယ်ကြောက်စရာကောင်းတယ်ပထမလေဝိနဲ့ရှိမောင်တယောက်ကသွားတတ်တယ်သူညီမကိုပြန်ကဲထုတ်လာတယ်ပြီးမှယာကုပ်ရဲ့ကျန်တဲ့သားတွေကသွားပြီးဆွန်ကြီးထပ်လောက်တယ်အကိုလည်းယူဒါတို့ဘာလို့လူတွေလို့ကုန်သွားပြီးဖတ်ချတယ်ပြောကြသူ့သားတွေအားလုံးတတ်တယ်ဟော။ဆောင်းရောက်ကတော့ယောက်ျားတွေပဲအေးလာလီမင်္ဂလာခံပြီးနာလေးယောက်ျားတို့တော့တတ်တာ။ကျန်တဲ့ကတော့တော့ထပ်ချပြန်ပေါ့။ပြီးတော့မိန်းမတွေကလေးတွေဘလို့ဖမ်းလာကြတယ်။ပစ္စည်းတွေတော့သိနေတယ်တိုးနွားတွေ။ပြောမယ်ဆိုလို့ရှိရင်တကက်ဝေယုံသုံးတာဘာလို့ဝေယုံသုံးတာဖြစ်တာ။အိမ်အောင်ဦးစီးဖြစ်တဲ့အဖေကသားတွေဘာမှကျမ်းစာတွေကဒါဝိဒ်လို့ပေါ့။ဒါဝိဒ်ကသူ့သားအဒေါနီယအကိုအဗက်ရှင်လုံးလုပ်တယ်လို့သူနန်းတော်ရဲ့ဝင်တိုင်းထွက်တိုင်းမှာသူ့အရှိကနေလူ90က6တောင်းနဲ့ပြေးရတယ်ဗျငယ်ငယ်လေးကလေးကလည်းသားပါလို့အဖေဖြစ်တဲ့ဒါဝိဒ်ကကောင်းလားမကောင်းလားမဆုံးမတဲ့အတွက်ကြောင့်သူ့သားဖြစ်တဲ့အဒေါနီယကသူ့ဘာလို့ကောင်းတယ်ပဲဒါကကျွန်တော်လည်းသားသမီးကိုမဆုံးမပဲနဲ့ပါဇတ်ပိတ်ထားတာဘာဖြစ်လဲကြီးမားတယ်သူယာကုပ်ပါဇတ်ပိတ်တယ်ဒါကျွန်တော်စကားပြောရမယ့်အချိန်မှာဘာလို့ရမလဲပြောရမယ်ယာကုပ်မပြောဘူးယာကုပ်ဒါကြောင့်ယာကုပ်ရဲ့ပါဇတ်ပိတ်တာသားတွေရဲ့သူများကိုတတ်ဖို့ကြံစီတဲ့အကြံစီတဲ့တကယ်တော့ဘုရားခင်ရှင်မှာကိုကြောက်စရာပါဒါလို့သူသားစကားဟောက်ပြောတယ်မှာကျန်းစာကျွန်တော်တို့ကျွန်တော်လောက်ကပြလိုက်မယ်နော်သူကဘာတွေ့ရလဲဆိုရင်ယာကုပ်ကတိတ်ဆိတ်စွာနေတယ်ယာကုပ်ရဲ့ဝิญဉ်ပိုင်းဆိုင်ရာအနေအထားက active လို့ခေါ်တဲ့ပြုလုပ်သူနေရာမှာမရှိမဲ့ passive သူ့သားတွေဘာလုပ်သူကနုနေတဲ့နေရာမှာသူရှိတယ်အဲ့အတွက်ကြောင့်သူကိုယ်တိုင်ဘာလုပ်လဲသူ့သမီးကိုရှေခင်မင်းသားနဲ့ပေးစားဖို့ယာကုပ်သဘောတူတာကိုကြည့်ချင်းအဖြစ်အာဗြဟံပရိညီရဲ့ဂရိတော်နဲ့ရည်ရွယ်ချက်ကိုယာကုပ်စန့်ကျင်တယ်ဖခင်ဣဇရဲ့ကြားချက်မင်းကိုအေးတော်လို့ခန္ဓာမင်းကကိုမရှိနဲ့အခုတော့သူ့သမီးကိုခန္ဓာနဲ့ဘာလုပ်လို့လဲဒါသူ့ရဲ့အမှားဒါကြောင့်ကျွန်တော်ဒီမှာရေးပေးမယ်နော်ယာကုပ်ဘာဖြစ်လဲဆိုရင်သမီးစော်ကားခံရတယ်တူဒီတော်သမီးအဲ့ဒါကဘာဖြစ်လဲဆိုရင်
ရှက်စရာကောင်းတယ်ဗျပြီးရင်ယာကုပ်သားများလူသက်တယ်ကြောက်စရာကောင်းကြောက်စရာကောင်းတယ်ဒါတွေအားလုံးကိုခြုံကြည့်မယ်ဆိုရင်ဒီမှာကျွန်တော်ပေါ်ပြမှာနော်သူကဘာပြောလဲဆိုရင်ယာကုပ်ပြောတဲ့စကားတွေမှာအာရုံမှုပါတယ်ခொလေးကိုဖတ်လိုက်ရအောင်မဖတ်လိုက်ကျွန်တော်အဲ့ဒါ screen လေးမယ်တပောင်း30လေးကိုဖတ်ပြီးတော့ဆုံးသက်ရအောင်30လေးသူသားတွေပြောတဲ့စကားအပိုက်နဲ့30တပောင်း30လေး30မှာသူသားတွေပြောတဲ့စကားပါထိုကယာကုပ်ကသင်တို့သည်ငါ့ကိုရေးစေကြပြီတကားခါနေလူဖေရစီလူဒီဟုသောဤပြည်သားတို့သည်ငါ့ကိုယူရှာအောင်ပြုကြပြီတကားငါတို့၌လူအရေးအတွက်အားနည်းသောကြောင့်သူတို့သည်စုဝေးငါ့ကိုတိုက်သက်သဖြင့်ငါနှင့်ငါအိမ်သူအိမ်သားတို့ကိုဖျက်ဆီးကြလိမ့်မည်ဟုကျွန်တို့အားဆိုနေတော့ဟုတ်ပြီရပြီယာကုပ်ရဲ့စကားမှာအားရုံနေတယ်နောက်တတိထားမှာအမှဘာပါလဲငါကိုယုံရှာအောင်ပြုတယ်ပြီးတော့ဗလားငါကိုတိုက်တတ်သဖြင့်ငါတို့လို့မသုံးဘူးနော်ဒါကြောင့်ယာကုပ်ရဲ့ပြောတဲ့စကားမှာကိုဘိုကိုပြုတယ်ကိုကာကွယ်လုံမှုလိုက်တာစိတ်ဝင်စားတယ်မိမိကိုညှင်းဆဲသောအမှုဟုခံယူတယ်မိမိကိုယုံရှာဝယ်ဖြစ်အောင်လုပ်သည်ဟုမှတ်ယူတယ်မိမိ၌အန္တရာယ်ရှိနေပြီဟုသတ်မှတ်တယ်မိမိရဲ့လုံခြုံမှုကိုတာသူကဂရုပြုတယ်မိသားစုကမစဉ်းစားဘူးပြောချင်တာလူအနေနဲ့စဉ်းစားပြီးသူ့သားတွေကိုဆုံးမတာကောင်းတယ်လို့ပြောသူဘာလုပ်တာလဲသူ့ကိုယ်သူချစ်ဆုံးတယ်ဒါကြောင့်နာခံမှုကိမဲ့တော့သိစိတ်ဘူးဒါကြောင့်ကိုယ်အတိုင်းဝိုင်းမှာကိုယ့်တဲ့အသက်ငယ်တဲ့သူတွေအရိုက်အရာနှိပ်တဲ့သူတွေမသိလို့မှားတယ်ဆိုရင်သိတဲ့လူကအဲ့အမားကိုဘာလို့ပေးဖို့လဲပြင်ပေးဖို့လို့ဒါတိတ်နေပြီးအမားမပြင်ပေးရင်အလိုတူယာကုပ်ကတာပါအဖေကနောက်ကိုစုပ်ပြီးတော့သားတွေကိုအရှိတင်လိုက်ယာကုပ်သွားကြည့်ဘာမှမပြောတော့ဒီလက်ထပ်ချိန်များမဲ့ဒီနာမင်္ဂလာဆောင်မဲ့ကိစ္စစကားပြောတဲ့အခါမှာသားတွေလူပင်တို့အကုန်လုံးသူကရှေ့တန်းတင်လိုက်သူကနောက်မှနေတယ်ဒါကတော့အဖေတရားဝင်တယ်ဘာလို့မှလဲတူဝီသောသမီးလေးရဲ့မင်္ဂလာဆောင်ဒါကတော့သူဘာပြောအောင်လဲကျွန်တော်သမီးစော်ကားခံရလဲကိစ္စမရှိဘူးကျွန်တော်ဟလာကျွန်တော်တို့ပဲဟလာခင်ဗျားတို့ခွင့်လို့ပါတယ်ဒါကတော့သူကဘာလို့အောင်လဲသမီးဘလောက်ပဲအစော်ကားခံရတပားမျိုးသားနဲ့မင်္ဂလာဆောင်တာဆိုတဲ့တမာတရားကိုသူတင်းထားရမှာဗျသူဘာလုပ်လိုက်လဲသဘောတူတယ်အဲ့ကလေးကဣဇက်ရဲ့ရည်ရွယ်ချက်အာဗြဟံပရိညီရဲ့စီမံကိန်းတွေကိုသူကတင်းလွဲသွားတယ်သူ့သားတွေကလည်းဒီအယေဒါလိမင်္ဂလာဆိုတဲ့ကြီးမြတ်တဲ့တန့်ရှင်းတဲ့မင်္ဂလာကိုလူသက်လက်နဲ့အနေနဲ့မလုပ်နဲ့ဒါတကယ်မှဝิญဉ်တကယ်တော့ဝิญဉ်ကြီးကကောင်းကြီးဖြစ်တဲ့အမှုရာကိုလူသက်လက်နဲ့သူတို့သုံးတာမယုံကြည်သူကဘလောက်ပဲမှားမှားယုံကြည်သူရဲ့အမှားဟာအဲ့အဖြစ်အတွက်ပါဖြစ်နေတယ်ဟိုဆိုးတယ်ရှေ့ရေးတွေနောက်ရေးတွေမစင်စားဘူးတကယ်တော့ပြန်ပြောမယ်သူသမီးအစော်ကားခံရတာအားလုံးကြည့်သူချီကင်ယူနာမှာမြေကောက်ဝယ်ပြီးအိမ်ဆောက်တယ်ပါဖြစ်တယ်ဒါတော့တရားခံမတူလေဟိဆိုတူတယ်တရားခံယာကုပ်ပဲဟိယာကုပ်ကတရားခံငါပဲဟိလို့ပြောအောင်ဒါတော့ဖခင်မိခင်တွေရဲ့ရွေးချယ်မှုမှားခြင်းဟာဘုဒ္ဓထိခိုက်စေတယ်တာသမီးတွေထိခိုက်စေအခါမှာမြန်မာပြည်ကနေလွန်ခဲ့တဲ့အနှစ်30လောက်ဖြစ်နေတဲ့မြန်မာပြည်ကနေမိသားစုအပြည်ရဲ့အပြည်နဲ့တူတယ်အမေရိကန်နိုင်ငံကိုပြောင်းရွှေ့ဖို့ဖြစ်တယ်အဲတရားဟောဆရာကသူတို့ဖိတ်တဲ့အခါမှာတရားတော်ဟောတယ်တရားဟောဆရာကပြောလဲဘုရားအလိုတော်နဲ့ပြောင်းရွှေ့ရဆိုရင်တရားမပြောင်းသူကောင်းမဖြစ်ဆိုတဲ့စကားပုံအတိုင်းတနေ့တကြီးမှာကောင်းဆောင်တယ်ဘုရားအလိုတော်မပါဘဲကိုယ်ဆန္ဒနဲ့သွားတယ်ဆိုရင်တော့ပေချင်တဲ့ကြားတော့ပြအားနဲ့ပြန်တွေ့တယ်ဗျသူပြောင်းသွားပြီးနောက်ပိုင်းမှာသင်္ယုဆရာလည်းအမေရိကန်ရောက်တော့တွေ့တော့သူတို့ဘာပြောဆိုဆရာပြောတဲ့စကားတဝက်မှန်တဝက်မှားလို့ဖြစ်တာပေါ့နော်ကျွန်တော်တို့အသက်ဒီမှာပြည်တော်စုကိုရောက်လာတဲ့ကျွန်တော်တို့အဖေကြီးအမေကြီးတို့ကတော့တရားမပြောင်းသူကောင်းမဖြစ်ဆိုတဲ့စကားမှန်ပါတယ်ဆရာကြီးဒါပေမဲ့ငငယ်လေးနဲ့အနောက်နိုင်ငံကိုရောက်သွားတဲ့သားနဲ့သမီးကတော့ပေချင်တဲ့ကြားတောပြောင်းတယ်လို့ဖြစ်သွားပါသင်္ယုဆရာတရားဟောရင်လည်းမပြောလဲဆရာပြောတဲ့ပုံပြင်နေတာဟောရအောင်လောက်ကွက်တော်ဘယ်လိုသတ်မှတ်တော့လဲပုံပြင်ဘုရားစကားလို့သတ်မှတ်တော့ပြောချင်တယ်သူလောက်ကွက်တော်မှာအလေးနဲ့အဲ့ဒါဘာလဲဆုံးရှုံးကျွန်တော်ရှင်တယ်နောက်
ဒါမဲ့အနှစ်20လား30လားကြာရင်အခုရောက်နေတဲ့လူတွေတဲက new set တွေကျွန်တော်ရှင်းတယ်ကိုကြီးရမှာကြီးမားတဲ့အန်တီရှိတယ်ဗျကြီးမားတဲ့အန်တီဆိုတော့အဖေကမင်းဥစ္စာဖေကကြောင့်မတရားဟောတယ်ဒါကကောက်သွားတော့မစိဘူးဒါထဲမှာအဲကွန်းနဲ့ညိတ်နေတယ်အချင်းသားတော့လုံးဝမစိဘူးအခုကျွန်တော်တို့နိုင်ငံသားတွေပဲအမေရိကန်မှာအကြီးကျယ်လုပ်ထားတယ်လူဖြူအများစုကအသင်းတော်ကိုစွန့်ခွာတယ်ဒီတွေကောင်းတွေကအဖိုးကြီးပွားကြီးတွေပဲကြံတော့တဲ့အတွက်ကြောင့်အဖိုးကြီးပွားကြီးတွေဘတ်ဂျက်မတက်နိုင်တဲ့အခါမှာအစိုးရစီအပ်ဖို့ပဲသူတို့ကအစိုးရတော့သူလေးလိုက်တင်ရောက်အဲ့ရှာမှာမြန်မာအသင်းတော်တွေနဲ့တွေ့ကြတယ်မြန်မာအသင်းတော်တွေကဈေးနှုန်းသက်သာဆိုတာဒီကြားကြောင်းတွေဘာလို့မရလဲဝယ်လို့ရဒီ news set တစ်ဆက်နောက် news set ကြရင်ဘေးကွန်ထုတ်စရာအခုကလေးတွေကဗမာစကားမှနားမလည်တော့တာကျွန်တော်မြန်မာပြည်မှာ၄နှစ်လောက်ရတွေ့ခဲ့တဲ့ chart တွေအမေရိကန်ရောက်နေတယ်ကျွန်တော်တို့ ਨੇ လူမှုရေးအရတုံးပြတယ်တုတ်ဆက်တယ်ဒါမှကျွန်တော်တို့ခေါ်တဲ့တရားတလုံးပါနောက်မြန်မာလူမျိုးတွေဟောတဲ့တရားဟောချက်ပုံစံမျိုးကအမေရိကန်နိုင်ငံမှာမစားတတ်တော့ဘူးသူတို့ကအနောက်နိုင်ငံတရားဟောဆရာတွေတရားဟောချက်တွေပဲစားတတ်တော့မြန်မာလူမျိုးတွေရဲ့ application မျိုးကျွန်တော်တို့အာရှရဲ့နှုတ်ကပတ်တော်တင်ပြတဲ့ပုံစံမျိုးကသူတို့နဲ့မအဆက်တော့ဘူးသူတို့မခံစားနိုင်ဆိုတော့ကျွန်တော်ပြောချင်တာကျွန်တော်တို့လည်းဘာလို့လုပ်လဲယာကုပ်လိုမဖြစ်ကြပါဘူးယာကုပ်ကနာခံမှုကင်းမဲ့တဲ့နေရာချခြင်းနာခံမှုကင်းမဲ့တဲ့ရစ်ပူဇော်ခြင်းနာခံမှုကင်းမဲ့တဲ့တိတ်ဆိတ်စွာနေခြင်းဟာသူ့မိသားစုကိုဝေယုံသုံးတာဖြစ်စေတယ်။အနက်ထင်ကကျွန်တော်ပါဆွေးနွေးလို့ဆိုတော့အောင်ချင်းရဲ့အန်တီရဲ့ကပောက်34ကျွန်တော်သိသိလေးလာခြေခင်မြို့နာမှာတင်းဆောင်ပြီးတဲ့ဖြစ်လာတဲ့အကျိုးရလဒ်တွေဒီလိုလောကီပုံသဏ္ဍာန်ဆောင်တာဟာဟလာတိမ်မွေ့နူးညံ့တဲ့အန်တီရဲ့လောကီပုံသဏ္ဍာန်ဆောင်တာဟာနီးကပ်တဲ့အန်တီရဲ့လောကီပုံသဏ္ဍာန်ဆောင်တာကျူးကျော်တဲ့အန်တီရဲ့ဆိုတာကိုကျွန်တော်မှတ်ခံကြရင်အသေးစိတ်ဆွေးနွေးဖို့ဖြစ်ပါလိမ့်မယ်။တောက်တိုင်းမှာဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။